အလုံးမဲမင်္ဂလာပါရှင်။အော်ပရာဟန်တာချန်နယ်ကနေအလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ပရိသတ်များအတွက်ကျွန်တော်တို့ချန်နယ်ကနေဒီနေ့မှာတော့ဆရာမိုးအောင်တဲရိုင်းရဲ့ရေးသားထားတဲ့စိုင်းထော့ကျူးဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးကြပါရစေ။2005နှစ်လေပိုင်းလောက်ကဘကိုးရုံမှာပေါ်တက်ဖို့တင်းဒီစိတ်ကနေတဆင့်သစ်ထောက်လန်းအတိုင်းကားနဲ့ဆက်လို့ထွက်လာခဲ့ပါရစေ။သစ်ထောက်လန်းဆိုတာကယာယီမြေသားလမ်းလေတင်းဒီနဲ့ဆင်ဆွေရ28မိုင်စင်စွေနဲ့ကြောက်ဦးက6မိုင်ဒါတော့မှ3ရက်လောက်ကြာမှရောက်တယ်။အပေါ်ကမာလိုက်တဲ့ဆက်ကအပြက်လန်းပေါ်တင်ခဲ့ရလို့ပို့ပေးလိုက်ပြီ။ကိုတောင်ဝင်ကလည်းကြည့်ပြီးဆိုတော့နေကံမုတ်ဆိုးတွေတင်ပေးနေတဲ့စိုင်းထီကောင်တင်းခွေးတကောင်နဲ့ဝက်ဝံလက်ပြက်တကောင်ကိုနှိမ်နှင်းဖို့အပေါ်ဆက်ပြီးတော့တက်လာခဲ့ရပြန်တယ်။ပြင်ပုံကြီးမှနေရင်ကလွန်ခဲ့တဲ့2လလောက်ထဲကနေခမုတ်ဆိုးတွေအမပါလိုက်လို့စိုင်းထီကောင်တင်းခွဲကြီးတွေအတွက်ပြင်ဆင်နေခဲ့ရကြပြီ။ကြားရတာကတော့သစ်လုပ်ငန်းကစင်တကောင်ဒေါသနဲ့ဘေးရဝန်တိုက်ပြစ်လိုက်လို့တင်ပါတစ်ဖက်နှိမ်သွားတဲ့။ဒီနေရာမှာပြောချင်တာကတောကောင်နေရဲ့တဘာဝဇရိုက်တေဦးပါ။ဘဲဆောင်ဆောင်ထဲမှာမမပါ။ဘသူကမှမသိတာလေးတွေအများကြီးရှိနေသေးရဲ့ဆိုတာကိုပါပဲ။တကယ်တော့စင်တော်တော်များများကကျွင်းကိုကြောက်တယ်။ကျွေးထက်ခနာကိုနှစ်ဆလောက်ပူပြီးကြည့်ရယ်စိုင်းထီကောင်းနေဆိုပူကြောက်ကြသလိုတင်တင်အောင်လဲပေါင်းနေအကြောင်းအမျိုးမျိုးနဲ့အုတ်ထဲရခွဲထွက်လာတဲ့စိုင်းထီကောင်းနေရအုတ်ခွဲတောစင်ထီကြီးတွေနဲ့အတူတကွကိုင်းကျွန်းမီကျွန်းကိုင်းမီနေထိုင်ကြတာကိုလည်းအံ့ဩပွေရာတွေ့ရပါတယ်ဒီကြတဲ့အတိုင်းပဲစိုင်းထီကောင်းကြီးတွေရဲ့လေပင်ကအလွန်တုတ်တဲ့အတွက်ကြောင့်မို့မြေပြင်ပေါ်မှာကပ်ပြီးပေါက်နေတဲ့မြက်တီတဲ့ညနေဆိုရင်တော့မစားနိုင်ဘူးပြောင်စားမြန်းဆိုတာက3ပေလောက်ရှိရဲ့မျက်ရည်တစ်မျိုးဒါကိုတော့မှအဖျားလေးပဲစားနိုင်တယ်အဲ့ဒီတော့ထီကောင်းကြီးတွေရာတင်းခွဲစင်ကြီးတွေနဲ့တွဲပြီးတော့မှနေရတယ်စင်ဆိုတာကစားမဲ့တစ်ပင်ကိုချိုးစားတတဲ့အမျိုးလေးထီကောင်းကြီးတွေရာစင်ချိုးတဲ့အပင်မြင့်ကအရွက်နှုတ်တွေကိုလိုက်ပြီးတော့စားရင်ကစင်နဲ့တွဲဖြစ်သွားတယ်အပြန်လန်အားဖြင့်စင်ကိုလဲစောင်းရှောက်ပေးတယ်။ရာသီအလိုက်စားလို့ရတဲ့အပင်လေးကိုလဲပြပေးတယ်။သူတို့တွဲနေတဲ့တုံးစင်အူကြီးကိုရံပြုတ်တပ်ဖြတ်ဖို့ပြိုင်ပတ်စင်ပြူတွေကိုလဲခြောက်ထုတ်ပြီးတက်ပါသေးတယ်။ဒါတွေကြောင့်မို့ထီကောင်တင်းခွဲကြီးတွေကိုတက်ချင်နေဆိုရင်တော့ဘဲစင်နဲ့တွဲနေတယ်လဲဆိုတာမေးကြည့်ရတယ်။တောတောင်တွေမှာကတင်းခွဲတုံးစင်ဆိုပေမဲ့လို့ဒေသခံတွေပေးထားတဲ့နာမည်ရှိတယ်။တချိန်တုန်းကရန်ကုန်တိုက်ကြီးဘက်မှာလူသက်ရှာကနမည်ကြီးရဲ့ခွာလိန်ဆိုတဲ့တောစံတကောင်ရှိခဲ့ပူတယ်။ကြားဘူးမှာပါ။အခုကတော့နေခံနေဖုံးဆက်ထားလို့ကိုတားကတ်ထားပြီးပြစ်ရမယ်။ထီကောင်ဆိုင်ကြီးအတွက်ကတေချာလေးပြင်လာခဲ့တယ်။အမဲကြီးပြစ်ကိုတော့တာတီအိုစိတ်အပြင်တက်မှရှိရဲ့ကြောင်းနေထုတ်ကြည်တရီတလက်နောက်ပြီးတော့လိုအပ်တဲ့နေတိုးစံပြူကြီးရင်းနဲ့အတူတပည့်မုတ်ဆိုးကြော်ကြီးရိုင်းစောင်းအောင်ကိုပါခေါ်လာခဲ့ရင်ကသူကလည်းအမဲကြီးပြည့်မုတ်ဆိုးဆက်ဆက်လေးကြောက်ဦးရောက်ရင်ပဲထီကောင်းကြီးနဲ့သူ့အဖို့တင်းခွဲစင်အကြောင်းတည်တင်းနေရာကြားရပြီတလန်အတိုင်းတက်လာရင်ကလမ်းမှာတော့ဂျိုးအုပ်တွေ့လို့ပွိုင်းတူတူလေးနဲ့ပြက်လာခဲ့တော့နေဆောင်မှာပဲတောတင်ခိုင်းတောတင်စွန်တော့သူချောင်းကနေကြောက်ဦးရွှေ့လာတဲ့ငဝန်းတဲမှာပဲအာမီရန်လေးနဲ့ဝိုင်းဖွဲ့ကြရင်ကအလကားရတဲ့တော်အကြောင်းလေးတွေနေခံစင်သမားတွေပြောတာနားထောင်အခုစိုင်းထီကောင်းကြီးနဲ့တွဲနေတဲ့တော်စင်ရဲ့နမယာနှစ်ပင်းနဲ့ဟေးဟုတ်တယ်ဘူးကြီးလေယောက်ကနေကတ်သွားဖယ်နာကတ်ပြီးအော်စဲတော်မှမသိဘူးလေဗျာကိုလဲရီဘူဝေးနဲ့ပြုံးမိသားဒါကြောင့်မို့လို့ဟိုတလုံးလေးကမုံထနေတဲ့တဲ့လုံငန်းစင်အောင်သာကနှစ်ပင်းကိုရှမ်းပြုတ်မလို့လိုက်တော့စိုင်းတကောင်ကဘေးရဝင်းဆောင်ပြလို့အောင်သာနောက်ချီတန်းပြောမှခိုင်းမရတော့ဘူးပြို့အဲ့ဒါကြောင့်ဘိုးကြီးကိုဖုန်းဆက်ခေါ်တာအဲ့ဒီစိုင်းတီကောင်ကြီးဟာဘိုးကြီးမိတ်ဆွေဟောင်းလေးဘလို့ဟုတ်တယ်ဘိုးကြီးရဲ့တနေ့ဆောင်ပေါက်တုံးကကျူချောင်းတောင်ထန်းတနစ်တော်ရဲမှာဘိုးကြီးပြစ်လိုက်လို့နာပြီးတော့မလဲလိုက်တဲ့ထီကောင်ကြီးလေးသူအုပ်ကအငဲကောင်းနေရတိုက်ထုံလိုက်လို့နန်းကြပြီးတော့ဒီတော့ဘက်ကိုရွှေ့လာတာရှေ့ညာတစ်ဖက်မြေမာလဲတရွတ်ကြီးဆွဲရဲလို့တိတ်ပြီးရမ်းလိုတာနော်အဲ့ဒါကြောင့်ဘိုးကြီးကိုလက်စတပ်ဖို့လှမ်းခေါ်လာတာဒီနာတက်ကွက်ကစင်နေကျွေးရအောင်မှတော်ရဲမကြောင်းရင်အောင်ဖြစ်နေရဲ့ဒီတခေါက်တော့အဲ့ဒီထော့ကျိုးကိုလက်စတပ်ပြီးမှမြို့ပြန်တက်ပြီးတော့ဘိုးကြီး
Senga Usanga, Ago the Lolo, Chi the Lo, Dog the Lo, Lee the Ne, Dime Jolly Bure, Tamiwai Biro, April 2 season Bere, Debago Shuije, a dream Wimmy Bene, Debeto Waro, Nyao by Nalon Bure, Golongi Toby, Tao Tao Yo a Dime Me Tobiro, Web the Mere, Idwali, Menezonzo, Tojo Naga Lipo Naro, Amwe be Ella Omegua. เมมจันลายงาตั่วลุอัตตาเลทุบปุบิตาแลมปะบะตูซอราจ่อทีเดดิกองวะลุงเงดอเลจวนเนนะเปี้ยวเลนายเนเปียวปิ๋อ นาจีจะดิเนอตูซีโอนะเป้นเนปองมิปิรอดิบัดลาตองจันเนียโกอิบ่อลีเตซะกังกะลูเรยงะอเป้ลงมะเปียงอยู่จัมเมบาเวดิกองอีวุจโพตาวนยะเลชิลาเวดิตะคอกตอเลซะตัดมาเปลี่ยนย่อมาบ่ตะบองละซันซอเมเมตอเรมากะอีรองซองทูทูลีเทกะชงบีกวยิงกะท่อจูเนนะเป้งอปงพอมิเรสะตาบวะดิลุซองทูลีเนตะเพ่เยเต้กุลีเทกวยย่อรากะไนบันอะลาเวลี အမောင်ထဲမှာတော့တတိအိုစေးဒင်းကိုပုတ်မိရင်ကတွေ့ကြသေးတာပေါ့ထွက်ကြရလို့ရေရွပြီးတော့မှအိပ်ပျော်သွားလိုက်တာအာယုံထဲမှာကတော့နိုးတဝက်ဖြစ်လာတဲ့အချိန်ထိပထမဆုံးအတိအားတနက်ကိုအရင်စမ်းကြည့်တယ်အသက်ရှူမရနောင်မှာအရေးပျော်သွားမလားစိုးရိမ်စိတ်မျိုးနဲ့အမျက်တနိုးအရာတစ်ခုဖတ်တွေ့ထားသလိုမျိုးတနက်ကိုတင်းတင်းဆုပ်ရင်ပတ်ဝန်းကျင်စတင်အာယုံဖြစ်လိုက်တော့ ကိုအိတ်တဲ့တဲရဲ့ချောင်းတစ်ဖက်ကန်ကန်းစမှာမီးပေါ်ရဲ့တပည့်ကျော်ဆိုင်ဆောင်အောင်ရဲ့လူသုံးယောက်ရဲ့တကုတ်ကုတ်နဲ့အလုတ်ရှုပ်နေတာဝိုးတဝါလှမ်းမီတွေ့ရတယ်ကိုကတော့ပြင်သစ်တုံးလိုက်ဖက်နှက်ကိုစီးလို့တမြောင်ခါမှာချိတ်ပြီးတော့တနက်ကိုလွယ်ပြီးတော့ထွက်လာခဲ့လိုက်တယ်ချောင်းကိုတန်းထားတဲ့ဝတ်ဘိုးဝါနှလုံးတန်းတံတားဘော်ကိုဖြတ်လို့ချောင်းအလယ်မှာလက်ခုံနေရှ
ဆက်ပြသွားတိုက်စီတုံးနေဆိုရင်အနန်းကဂိုက်တုံးရလောက်ကတားကောင်အတိပေးတယ်လို့ဖြစ်သွားနိုင်နေဆိုတော့တန်နိုင်တယ်လို့မြို့နဲ့နေဖြောက်ပြရတယ်မိဖို့နာမှာတော့တပည့်စုံနဲ့အတူလမ်းပြလိုက်မယ်ငတ်သေးကိုတော့လွယ်အိတ်တလုံးနဲ့တောလိုက်ဓာတ်ရှိတချောင်းကိုခါမှလွယ်လို့အစင်တဲ့ပုံစံနဲ့တွေ့ရတယ် တပည့်ကျော်ကတော့အခုပဲလာနိုးတော့မလို့လို့ပြောနေရင်ကတဆက်သေးငါသေးပတ်ကိုလှည့်ပြီးတော့မေးဆက်ပြတယ်ဒီကောင်ကငါသေးလေဒီတော့ကသူ့အပိုင်မင်းဆိုတော့သူကလည်းစင်လေးနိုင်နေတောလေးပိုင်နေတဲ့အေးငါသေးရဲခါရဲ့တေးချတဲ့ကွာတမီတက်ခဲအပူမီးချက်စာမမိနဲ့နော်အားလုံးပါတယ်ဘူကြီးတကယ်တော့တောကောင်ကြီးတွေလိုက်တဲ့ဆိုရင်မလဲမချင်းအသက်လူပြီးတော့လိုက်ရတာမျိုးလေ ရှိတ်ခါဆိုတာကစားရှိနဲ့ဒါလီမုတ်သုံးထုတ်ပါပဲအဲ့ရကတော့ပလီကပ်ပစိုးတကွင်းစီပေါ့တပည့်တွေဟာညကဝတ်မတမ်းမတကောင်ကိုချောင်းရဲ့အထက်ကနေပြင့်လို့လေးပတ်ချသေးလာတယ်ဒီရောက်တော့တပွဲဆိုဟင်းအိုးတဲချေးပြားလက်ပြားနရွက်ပြားနှာခေါင်းပြားနဲ့အမိပြားတွေကိုတော့အပြားငါးပြားကိုတော့စတိပြက်လို့ကောင်းကျင်းအရှက်ဦးရဲ့တမင်ဦးပေါင်းပူပူနွိနွိနဲ့ တော့တန်ဖို့အသင်ပြင်ပြီးပြီကိုအတွက်ကတော့ကော်ဖီမင်းနဲ့တမင်းဟင်းကလည်းအသင်ပူပူနွေးနွေးတောရင်တန်ကွာပြီးရင်တော့ငါထမင်းစားမယ်တော့ကဘသူမြောက်တာလေးဆိုတော့ဦးဆိုင်ရအသက်မာပဲပိုကြီးရဲ့ G3.22 ထော်ကျိုးကိုသာပေးပါရောဆိုတဲ့စကားကိုပြပြတတ်တာတုံးကျိန်ကြီးတောင်ရှုပ်ပြီးကိုကိုပါမိတ်တူပေးသွားသေးတာအလင်းရောင်ကကောင်းကောင်းတော့မလာသေးဘူးအေးအေးဆေးဆေးထမင်းစားရင်နှစ်ဖွဲ့ခွဲပြီးတော့စိုင်ထော့ကျိုးကိုနိုင်နေဖို့တပည့်ကျော်နဲ့တိုင်မဖြစ်တယ်တပည့်ကတော့မင်းဟာတရေးအိတ်လိုက်မောလွဲလောင်းမှမြောက်ပင်တောင်ရိုးကိုဖြတ်ပြီးလင်းရောချောင်းဘက်ကဆောင်းကွာ နေဝနေ့တိငါတို့မလာအောင်ဆိုရင်မိုးဆွေတို့ဝါခုတ်တဲ့တဲဆူမှာစောင့်ပြီးတော့ညစာစီစဉ်ထားဦးဆိုင်နဲ့မျိုးလွင်ကဝါတဲကိုရွှေ့ပြီးထမင်းချက်ထားစင်ကိုပကတ်တင်ပြီးတော့ရိတ်ခါအကုန်လုံးတဲခဲ့
အကောင်ကြီးကိုမပြည့်ရရှင်ညာဘက်အဲ့ဒီတဲကိုအရှောက်ပြန်လာခဲ့မယ်လို့နှစ်ယောက်သုံးဖွဲ့တာဝန်ကိုစဉ်ချလိုက်ကြရှင်ဘလောက်ဝေးတယ်လို့မေးလိုက်တော့ဝေးပွေရှိုးချောင်းအတိုင်နမိုင်လောက်ဆင်းပြီးတော့သက်ခွားတော်ရဲချက်ရပြန်ကောက်ပါမယ်ဆင်းနှစ်ပင်ကနားလေးတော့စားပင်ချိုးရင်ကအဝေးရကြရရပြထော်ကျွတ်တူနားမှာပဲပတ်နေတာအတန်လုံရင်လက်ဥပါရပွေဤကောင်းနေဟိရှောင်းနေလာတော့မယ် ချောင်းရရဆက်ဆက်ဆိုတော့ချောင်းပရရရှံပီချီတက်တယ်ကိုကလည်းတော့တယ်မို့ជីထိုးထားတဲ့အမဲပြက်တဲ့နှက်ကိုပြောင်းရင်းကတနက်ကိုတိတိကျကျဆက်တယ်တပည့်ရជីတွဲလုံးရှူသွားမလားတဲ့နေပါစေငါ့ကိုဆယ်တော့တွဲလေးပဲအပူပေးလိုက်တနက်မှာငါးတောင်နဲ့15တောင်စုံရပါပြီဆိုပြီးတနက်ကိုလွယ်ငါထိနောက်ကနေကချောင်းယူအတိုင်းစုံစမ်းပြီးတော့စထွက်တယ်အလဲရောင်ဝါတတားလေးငါထိမိမတုံးနဲ့တော့ ခနနေလင်းတော့မယ်လို့တတိပေးရင်ကငထေရခြေတန်းတော့လုံသားဟာလို့စိတ်ထဲစိတ်ပြုံးပြီးတော့မှជីကျူးမိတယ်တဝါစားထားတော့ဘိုက်ကအစင်ကိုပြင်းလို့လူဘဝမှာထမင်းမြိန်ဆက်စွာနဲ့စားနိုင်ခြင်းအေးရေးဝဝအိယာခြင်းဆိုတာကလည်းအဟောတုခံဝတ္တန်ချမ်းသာခြင်းတပါးပဲမဟုတ်ပါလားတပည့်မလင်းစင်ရင်နေလို့မဖြစ်ဘူးလေအကောင်ပြစ်ဖို့တောတူရအောင်ပါဦးတပေါင်းလာဆန်းဆိုတော့ချောင်းယိုးထဲမှာစိတ်နေတော့ တောအနေထားကတကြီးတွေပြင်ကရိုကျွန်းရောတွေဆိုပေမဲ့အောက်ခြေရှင်းနေမုံဆိုးအကြိုက်ဆိုပါတော့မုံဆိုးရောသားကောင်ရောလက်ဦးသူသားမှပဲငထိနောက်ကအတန်တိတ်လိုက်လာရှင်နေတနက်ကိုရှိပဲကန့်လန့်ပြောင်းလဲလိုက်တယ်ဒီနေရာကနေအမဲပြက်တဲ့အကြောင်းပြောပြချင်တာကကာလီပါဒသမ3940အာဂရိ240အထက်ကိုတော့အမဲကြီးပြက်လို့သတ်မှတ်တယ် အာဖရိကာရောဥရောပနဲ့အမေရိကာရောမှာတော့အဲ့ဒီထက်သေးတဲ့ကာလီပါနဲ့အမဲကြီးပြက်ခွင့်မရှိဘူး။တားကောင်ညှဉ်းပန်းနှိမ့်စက်မှုအနေနဲ့လူတက်မှုလိုပဲအပြစ်ကြီးတယ်။ကိုယ့်ရဲ့တနက်ကတတိ05စပရင်ဖင်1906ရဲ့ကာလီပါကဒသမ3ရရှိတယ်။1906ခေါ်ရဆိုပဲ ဒီတနက်ကတော့ဒသမ3940ကာလီပါထက်သေးတယ်ဆိုပေမဲ့လည်းမက်ကနန်ဆိုတော့ရှန်ဂရိ240လို့ချွင်းချက်အနေနဲ့အမဲကြီးပြက်ခွင့်ရှိတယ်။တရားတလောက်ကအမဲကြီးပြက်နမဲကြီးရိုက်ဖယ်ရီကတော့ဒသမ3ရဟော်လန်အန်ဟော်လန်မက်ကနန်ဒသမ3940ဟော်လန်အန်ဟော်လန်ဒသမ405ဝင်းချက်စတာ ဒသမ425မောဇာဂျာမန်ဒသမ425ဝစ်စလီရစ်ချက်ဒသမ405ဂျက်စဖရီဒသမ905မစ်တန်စင်ပြစရာရီတိတလောက်ပြောတာပါဒသမ600တက်ကတော့ကာလီပါအကြီးဆုံးဖြစ်ပါတယ်သူထက်ကြီးတဲ့ကာလီပါတော့မရှိဘူးလို့သိရတာပဲတွေးနေရင်ကငတိယတုံကနေရှင်းလိုက်တယ်ဆိုတော့တတိဝင်လာတယ်တနက်ကိုချိန်ပြီး မူလာမုတ်ဆိုးဒူးထောက်ထိုင်လာပေးရနောက်ပတ်ဝန်းကျင်ကိုမြန်မြန်လေးအကဲခတ်တယ်ကိုနဲ့အတူတုံးလေဖူးတဲ့လမ်းပြတွေထဲမှာတော့ငထေရတကယ်ကိုလမ်းပြကောင်တယောက်ပဲအလွန်နားပါတယ်ဆရာကောက်တာလဲကြော်ရဲအတန်လေးလုံးနေတနက်သမားရဲ့အရေးချီကိုလဲတော်တော်လေးနားလေတဲ့လူတယောက်ပါအခုလဲနေကိုကမုတ်ဆိုးထိုင်လို့တနက်အတင်နေရယူပြီးပြီဆိုတော့မှသူကဘေးကိုနှစ်လမ်းစာလောက်ဒါလေးနေရွှေ့ပြီးတော့ဖေးလိုက်တယ် ပြီးတော့မြေကြီးပေါ်မှာဒူးနှစ်ဖက်ကိုထောက်အตาညင်လို့ရှေ့ကိုပဲစီတာသဘောပေါက်လိုက်ပြီ။သူဟာရှေ့ဘက်ကိုပြစ်ကွင်းဖဲ့ပေးတယ်။ပြစ်လန်းချောင်းကိုတေးချရှင်းပေးထားတာ။သူပြစနေအရာကဘာလဲတော့မသိသေး။နေရာလဲကောင်းကောင်းမထွက်သေးဘူးဆိုတော့အရှိမအလင်းရောင်တိတ်မရသေးပဲမဲ့တောရိတ်ကစင်နေပြီ။ကြောက်ဦးချောင်းကတချို့နေရာရိမှာဆိုရင်ပေးတရာလောက်ကျဲမိုးရင်းဆိုရင်ဘကိုးမြဝနာအထိ တက်ဖောင်နေမျောချလို့ရှာတဲ့အခုတော့ချောင်းယိုအတိုင်းကိုရုတ်နှစ်ယောက်လာပြီးတော့မှထိုင်နေမိတာကရေဆက်ဆက်ကမ်းပါနေရာကကမ်းပါဘေးမှာကပေးနှစ်ဆယ်လောက်မြင့်လို့အပေါ်မှာတော့ဘူးရိုင်းချုံနေအုပ်နေတဲ့အင်းပင်ငုတ်တီကြောင့်နည်းနည်းလေးတော့မှောင်ရိပ်ကြတယ်။ချောင်းရိပ်ကတော့အနက်ခြေတလုံးတသားနဲ့ဝါးတပြန်ကျော်လောက်ကျယ်ရေခိုင်တရာလောက်မှာတော့ညာဘက်ကိုကွေ့သွားတယ်။ချောင်းကွေ့ရဲ့အဆက် တောင်ပြင်ကျဲအဆုံးမှာတော့လက်ခုပ်တဖောင်လောက်မြင့်တဲ့သစ်သုံးကြီးတွေကချောင်းကန်ပါတီဖုံးနေတယ်ဆိုတော့တောင်ဟိုးဘက်အကွေ့ကိုမမြင်ရတော့ဘူး
当归医生呐，干到阿贵阿嫂嘛咯，老乡不得错对呀咯，我提个最必要例子嘞。阿讲咯，听下嘞，这个干到这拍个，每天啥地步，特别没弄个太阳面嘞。干到家里个，阿讲一个这样人个，三六十多咯，阿讲怎么好不？自然啦，自老那样咯，我提得了，人么差老婆，阿讲我是个老么路呢？干到一什么为你的呀？阿这个咯，这苦么干吧不？闹着这苦哟，过完了等你们表呢，你老着老，闹着老啊，表又比阿大，你是生病比哟，年龄都少你呀，今年要么表在那个，等你别的别娘阿张，阿对阿张呢，你边来对。最老为松人哦，得做不了旁的奥瑞瑞哥，没来拿登录，钞票这样让瑞西得的，登录一千嘛咯，没路人没少，没松人哦哥啊，打工吃亏也难多呗，一千没瑞打工变不来呢，到我的别问哪家人哥咯，没事只怕没比别没松人哦，阿让登不完着，闹松这些这个撇多难呢。Dory Temaro, Dagon Nation signing so ye, she the mya nam yasi a gong long, point her around ma, do the bawa asha, dua dani di rago, a coolene, mate a yetio zino, go on le bolum of chipus or our seka, a lulu tide. Gaindo is at the paga, ba mamma dia de yeshegaro, lula copia lonida. The curiale magabu, a gong yellow sharp oma, go to car mamma mian bure bonza. Ho, drini yene,阿英从这个话感到这样的，谁跟你空出来的？对吗？可明日谁不办嘛？谁的米一提的？谁的米铺子的包边啊？你要熬个人软的上的人啊，烂了路，等那可老谁不美你啊？这就中午怎么包？阿哥追来伢人个，谁的米你烂了你给罗呗？但等那这个，你的卡位一边买面包嘞？你找么看米熬嘛呗？这一刻特别要空出来的。好，那我这个提着阿美来的马瑞这么干部，找不赢你，所以阿高你爸让找你来读瑞博。路么表呢？读了六级没，所以过去那阿三宝名算大的，因阿姐找高你个人奥数呢，特别三道的阿高呢，找亏找亏，所以阿考我个咯，读了阿你查过，第一等段是耶，所以。都若一张奶奶身边不雅些，格把宝妈多亏人家，就苗苗是不美。阿像我咯，阿几个阿片那苗为是呀？米裤样的你要吗？阿哥啊，米裤样漂亮的阿像，几个苗人家闻不累路裤样子的，硬亏他面子不值的。这个老米裤样来在奥斯卡呢，白奥阿提呀，阿漂亮的烂了路面是呀，你们吃不？硬亏那么多人家。这个你也做有个值得的路为谁的大家口内呢古话说你要给人民观照楼下不来的地没下来吗不等那个大家请他给他那张话没看没有钱吗也我提下年你也所谓没对人家办了个这有时候皮皮这样睡你啊你老说我你比如你你要的等那个说你心的路不能请得的一组这表话没说的呢你管要一生哪的该困难是老百姓了啦，多亏呀东港呢，都若老少你嘞，古瑞古那来么下，这里他们帮来么帮的不？阿刚的刚那个来哪里帮没？这批批呢，刚我查呀干呢，先生我讲话，来了莫必要嘛，阿那肯被认多嘞，这青年嘛呗，真的那讲话吧，来了讲莫必要嘛，认多真的，代替先婆，阿青去哪里吧呗？我提爷娘不了个，只有我受看他爷说那个，对做瑞当唱你的那位，多么说欧苏呢，卢某说你要打，没有你妹妹太太，送你咋位呢？阿们当表话没说也喏，哎，亲呀，过谁天嘛，别破谁过来龙王么事的喽，那龙喽，所有谁来都别么事哟，你穿啥，阿来呀阿妈搞么你嘞？多亏东港啊，四川卫生阿姐呢，沙漠人都要路，看伢轮路，喇叭轮路，伢给轮路，这个这个变标变的没啊？该可能是老阿瓜，阿毛人阿瓜古人那样阿对搞你路，伢你给人说不没嘞？听着毛说人家咯，最多咋呗？
都要弄啊！那对瑞啊，对眼神，那考虑过的双手露身的，是世界老偏边多难的那些，古阿罗没说就淘汰呢，但那古青路硬的啦。小张只要做个咯，这木片路没样的，对走这苦背路，真旁边让嘛对没对的，我听下来那嘛变表啦，不一这个么变铺路，只拿得吃茶，做茶啦的，对个嘞，这个那样对也给嘞。好阿婆多那天麻烦你啦，不他妈咯，不一别来咯，真的讲你别问哪里送人，真的看不落变他哪里，一里瓜这边呀，莫说真的骗你啦耶，下半年要改变哪轮咯，不变也罢哦，这个宝贝，莫说真正说那个哪来的哪罗么都有，都罗提个，谁说阿讲话呗，讲我们嘛。这些个比如你把长根把不过一大呀空着多少在你那个我里来着多少不好吗啊不要吗谁从阿高我呗一大是比如在你自多来的人我提啊这帮拉手了大高的牛人呢那种拉扎片没不一样长一大呢三十六人下了不都是这哪里送人呢是你把上帝咋的一路送人呢别把左伯哥标准了，俺若阿高只有吃呀，偏比高杂不？没追个你也蛮心难了不过，找不赢你，出多的闹多，常有人阿你陪跨边，张伯能力一再没，从多赢你牺牲给咋的？我只有嘞，省内上一趟做过闹上追个伢人说嘞，常规我标准是哦，而且无从多不破呢，阿里少多嘛。只要是告别要把路么嘞，送片渣啊，把路标来的。我那说说，长得多多那样人说说，路啊这真没催促那边呐。二里让我听呀，从一山出路路，打得了那时间的身边，多路要路两转边嘞。从我若对么出来你也加入嘛，当上里嘛没上路路，该那没没别来陪过，走吧嘛，不要为旅行啊。米呀，等一个水干了，这个样的呀。山路高又闹，那根多多骑着比罗，阿苦路子来呀的，说那个阿罗妹，阿你娘老妈的，好阿些侬啊。得做实心一人嘛，对着嘞，对不是哈说兵，买么些来买的多阿给不嘞。第六层有十个路，看上这条阿苦多多人来上那边嘞。第六层有大山托住呢，送来路啊罗。第一张你变做奶奶都这样嘛，还过这么么羡慕？哎喽，大家让我说这样的呢，代表嘛，没那得那边没，我提过是呀，正他没有，都拿来呀了不？张有宝小路，奥吉先多肉麻味，阿嫂啊撇开的，在屋唱个李瑞路，没那开眼的样子，看着牛奥家，不自家的吃路变没自由嘞。那买老去一个肉，累死俺们的老，张有阿呆上来毕业才嘛肉。比你呀不来了，再问事业，常规咋个？我表现过这个，阿婆是呀，你两表对呀嘞。上一套做呢，招生有这个，白白嫩嫩，每天来打面，职业明年是呀，我们是呀。亲呀，你讲你马上在你喽，白你呀个上镇问那边，白你呀个你边出段的人说啦，这招那个上路啊，你们呀不？上阿罗，今年也只苦为路表阿妹。长夜这拍，后边跟八个来了，长得不不来玩你呀？莫说三点说的，是个帮一大妹，三阿罗都拉呀个，来偏拉个的。长有一大，现在你也来么追的喽？找新屋那个，跟爱茶的一些样来么追呀不？我表找人嘛，三七伢呢，三七伢呀。莫啥在你也说不没嘞，生气帮你对呀比咯，生气帮你咋让么对呀？新闻上下不搞来，上一套就个龙从色彩呀的路，就在你呀各位端一帮没，这道理咋嘛？冷很气很的，冷可比咯嘛？长寿也白白长上过我这个冷牛头边的，长上啊，长些 degree 了么的？弟弟在家进来找我嘛，早上撇不要，这他的三七幺对呀，三七幺在我，我这呀，卡工比来先，人又特别来找我嘛，弟弟他没来，伢把事情个那边帮忙，开车随他的路苗，一心呀，来呀，听在你嘞。
Daga, nya a chi ma dan ya shi ni de ye tbo, da ba me le sin tama ri pyo de lo, tho chu a sin thi ro ma hout de bu. Sai ni ya a ka wa chi de la, khwe ya ja ro, jwe lo a wai chi ma hout bu. Chi ya ga te pi ro chun ne, twa pong la pong chi ya ri ko Now you will allow Leela to like Dane, alone Barna Biro, the deep tare account pizzao, D sign T Gongo, the deep Tommy Lady. Nayalda, downzao a dime, Tia Gonta Lagget Ashinga, Beta Yangazi Lao Shout Door, downzonga, a tickleri niyama, do a kere, a yaw, do ye. Matiaro, sign wood tare, a yago, Sabaline Maltelonza, Shadalo. ตีๆช้าๆซิซิซะซะจิปิ๊ดออมาตุยเคลิตะเคอเล่นอยู่เนี่ยก่อป่ะเรสายท่อจูเยชิ่ละกาแทยากะอนาสุยหลุเพ็ดเนี่ยสรอะนาชิ่ยะบักโกตะเมผิ่ปิ๊ดออไอ้ตาตุยเยอนาโกชิงกาวเนไล่ซ้ามาซูโลตุบาตาตุเป็งโกอติเนเซนเซนไนนาสายเนี่ยก็เป็งโกตะบาวะอาเพียงตัมมาปิ๊ดออขออาจีเยอันเนี่ยชิ่ละเรซอเยนอทั่วปี้โปแทชันตู ပြန်လေတိုက်ခိုက်တဲ့နေပိစရှိရဲ့ဒီထဲမှာမှာအမြဲရှိရတဲ့ဒီနေ့အခုလိုမျိုးစင်စင်နိုင်တဲ့ပင်ကိုအသိရပါထပ်ပြီးတော့မှာပေါင်းထည့်ပေးထားရစို့ရောအနေအများဆုံးတားကောင်းနေတဲ့တမတ်ထားရတာပါဆိုင်နေရလူတွေတွေးထင်ထားသလိုရှိုးမြောင်တောင်ထိပ်တွေမှာမအိတ်ကြဘူးဘသူမှမထင်လောက်တဲ့လေးကွဲတောင်ဆောင်တွေမှာအိတ်တယ်ရှမ်းသူလာချောင်းနေဆိုရင်သူယင်တိရအောင်လို့ဒီလိုအကောင်ကြီးတွေမှာရှင်းကောင်းနေပိုမ
အဖြူရောင်လေးနဲ့စိုင်းထီးစီအနာမှာပဲအမြင်နေတတ်တယ်။သူ့အတွက်ကတော့ဒီအကောင်ကြီးတက်ကောင်ကစားလို့မကုန်နဲ့ရိတ်ခါကိုရောင်ကြီးပဲ။အကောင်ကြီးနောက်ရန်သူတွေကတ်လာပြီးဆိုရင်လေသူတို့ကအော်ဟစ်ပြီးတော့တတိပေးတတာ၊ကိုင်းကျွန်းမီ၊ကျွန်းကိုင်းမီဆိုတဲ့သဘောပေါ့။ဒီအကောင်ကြီးရှိနေတော့မသိအောင်အနာကပ်ဖို့ကမလွယ်ဘူး။ဒါကြောင့်ပြောင်းဆောင်ငတ်လို့သူ့ကိုခေါ်တယ်။အကောင်နဲ့အစိုးအမြဲတမ်းဒွန်တွဲနေတတ်တာကသဘာဝပဲဒီငတ်ကြောင့်အနာကရတာခတ်တယ်ဆိုပေမဲ့သူ့တန်ကြာပြီးအကောင်ကြီးဘယ်နာလဲဆိုတာခတ်မှန်းရတာလဲလွယ်ပြန်ရောဒါကလည်းပြောင်းနေစိုင်းနေကိုဒီဇိုင်းမမတ်လိမ့်လာပြီးတော့မှပြတ်တက်တဲ့မုတ်ဆိုးတွေမှဒီငတ်တန်ကိုနားစွန့်တတ်တာပါအခုလိုတပေါင်းလာဆိုတာကဒီငတ်တည်းရဲ့မိလိုက်ရာသည်ဆိုတော့သူ့ကျင်ဖို့နဲ့အတိုက်မှာပဲနေလင်းရှိတယ်အကောင်ကြီးနာငတ်ကလေးရှိမနေတော့သူ့အတန်နားဆွံပြီးရှာဖို့ကလည်းခက်တယ်။ငတ်မရှိတော့လေအကောင်ကြီးနာကပ်ဖို့ကိုယ့်ဘက်ကတပန်းတော်တာပြန်ရောရှာဖို့နီးလန့်နေရတော့အများကြီးပါ။ဒီဆိုင်ထော့ကျူကတောဆင်နာမှာစားပြီးတောင်ဆောင်မှာတက်အိတ်တယ်။ချင်ရရင်အရဆုံးရင်တော့မနေ့ရက်တင်ချောင်းကိုခွာပြီးအမြင့်ပိုင်းကိုတက်သွားတယ်။တော်ခွေအုပ်ကသာလမ်းမှာမမြင်ခဲ့ရဘူးဆိုရင်သူဘကြောင့်ဒီလိုလှုပ်သွားတယ်ဆိုတာကိုတော့အပြေရှာလို့မရနိုင်တော့ဘူးဒီနေရာမှာတစ်ခါလောက်တော့ဘ ഹു တုတ္တလေးပြီးကျမသေးတယ်တော်ရုံမုတ်ဆိုးတွေတိတော့တိမှာပါမြန်မာနိုင်ငံမှာရှိရဲ့တားကောင်တော်တော်များများကတပေါင်းလမှာပဲမြူးလေးရှိကြပါတယ်တားခွဲတယ်မိတ်ရှာတယ်ကြားတွေတော်ခွေတွေနေပြောင်းတတ်တယ်မုံဆိုးတွေအတွက်ကတော့ဗျာအိမ်အပြန်မျက်နှာပန်းအလားဆုံးအချိန်ပေါ့အခုဒီဆိုင်ကတောခွေးအနံ့ရသွားတယ်ဆိုတော့အမြင့်ပိုင်းကိုနေရာပြောင်းလာလေအခြားတပည့်နေရာမောပေတော့လေတောစင်ကတော့ပျောက်တယ်စားပင်ချိုးတဲ့အတန်ပါမကြားရတော့ဘူးငထေးရခြေလန်းပုံပြောင်းသွားတယ်တလန်းချင်းလန်နိုင်ခြေရကောက်လိုက်အရှိကိုမျောကြည့်လိုက်နဲ့တစ်ချက်တစ်ချက်မြေပြင်ကသေးမုံနေကောက်ပြီးတော့မှလေတက်ရောင်ရှာတယ်အကောင်ကြီးတွေကိုချောင်းဖို့မုတ်ဆိုးတယောက်တည်းအရေးအကြီးဆုံးကလေအောက်ကိုရောက်နေဖို့ပဲငထေးလှုပ်ရှားပုံချီယာကောက်ပုံတွေကိုကြည့်လို့သူ့ရဲ့အရေးချင်းကိုကိုကလည်းတေချာကြည့်နေပါတယ်တောင်ရိုးထိပ်ကိုရောက်တော့ကိုရုတ်ဘက်ဘဲဘက်အချမ်းမှာရှိနေတဲ့ပြင်ကရိုးပင်စရာနေရာတစ်ခုကိုတိတ်တိတ်လေးလက်ညှိုးထိုးပြပြနေဂျိုးခက်ရသူ့ရဲ့ပါဝါကိုပြထားတဲ့အရာချင်းအမြင့်ကခုနှစ်ပေလောက်ရှိတယ်ဒီကောင်ကြီးကစားလို့ကောင်းနေတော့သူ့စကြက်ကိုထားပြီးတော့အမြင့်ကိုရှောင်ခဲရလို့မကျေနပ်ဘူးပဲငထင်းကနှကန်းပေါ်မှာလက်ညိုးကိုထောင်ပြရင်းကသတိထားဖို့အချက်ပေးတယ်အနေထားကတော့အလွန်အနေများတယ်သူ့အတွက်ဘေးကင်းလုံခြုံဖို့ကအစာထက်အရေးကြီးနေရဲ့ဆိုတော့နေရာပြောင်းနေရတာတာမန်အချိန်လို့စကြက်ပြောင်းနေဆိုတာထက်ပို့ပြီးတော့မှသတိကြီးကြီးထားမှအသေးချပဲပေါ့
မောဆိုတက်ကတော့တစ်ချက်ကလေးမှတောင်အမခံလို့မရနိုင်တော့ပါဘူးလေယောက်ကအမြင်တဲ့နေရာယူပြီးတတိကြီးကြီးနဲ့ချောင်းနိုင်မှာကိုဖြစ်တော်မှာငတ်သေးကတောင်ရိုးပေါ်သွားနေရင်ချောင်းနဲ့ဝေးရပုံမြင့်နဲ့တောင်ဆောင်ဘက်ကိုလမ်းကြောင်းပြောင်းလိုက်တယ်နေကလည်းတော်တော်လေးမြင့်လာပါပြီလူကလည်းချွေးတွေကရွှဲနေလို့မော်လေတော်တော်မော်နေပြီစက်ပြီးချောင်းဖို့မတင်တော်ဘူးအကောင်ကလည်းအိတ်ဖို့ပြင်နေလောက်ရောပေါ့ ကိုရွာလေနားမှာဖြစ်တော်မှာလေနေဆောင်လို့သူတို့တကြောပြန်ထမှာပြန်ချောင်းပါမယ်တောင်ဆောင်ကအရေးကောင်းတဲ့ပြမပင်ပဟကြရဲမှာဒါလီမုံစာရေတောက်ပြီးတော့တရေးအိတ်လိုက်တယ်ဒီတစ်ခေါက်တော့စိုင်းထော့ကြိုးကိုလက်စတက်နိုင်မှာပဲပြန်တော့မှာဆုံးဖြတ်ထားတဲ့အတွက်ဆက်လို့ရမယ်အချိန်လေးကိုတွေးရင်းအိတ်လိုက်မှိန်လိုက်ပဲတတော်လင်းကြတော့ငတ်သေးကရုတ်တရက်လက်တို့ရဲ ညနာပေါ်မှာအုတ်ထုံနဲ့အုတ်ပြီးတော့မှိန်နေရကပြန်ပြီးတော့မှလက်ထောက်ပြလိုက်ပြန်နေကိုကလဲလေကြားလိုက်ရတဲ့အတန်ဒါကစင်ချိုးတဲ့အတန်စင်ချိုးတန်ဆင်ရဝါပင်ကိုစားဖို့ချိုးတဲ့အတန်ကိုပြောတာပါဒီလိုရာသီကြတော့မိုးရင်းနှုံးကမြစ်ဆူကြီးတွေကလူတရက်တတ်တောက်လောက်ဖြစ်ကုန်ပြီရွှန်းနှူတွေကတဖာဖာနဲ့မြစ်တပိုင်းဝါတပိုင်းအနေအထားတောစကားပြောရရင်တော့မြစ်တွေပြန်ကုန်ပြီပေါ့ တိတ်ရှင်းလွန်သွားပြီလူတွေစားလို့မရတော့ပါပဲစင်အတွက်ကြတော့အစာကောင်းဖြစ်နေတော့မယ်အစ်စ်ပိုင်းကလေးကိုချိုးွားအရွက်နုလေးကိုဆွဲစားနေပေါ့အခုကြားရတာကအဲ့ဒီအတန်ပုံမှန်ဆိုရင်တော့ဒီလိုသားကောင်တွေကညနေဆောင်ပိုင်းညဦးပိုင်းနဲ့လင်အားကြီးရဲ့အချိန်ဒီမှာပဲအစာစားလို့နေမမြင့်ခင်မှာအိတ်တန်းတက်တယ်ဒီလိုနေပြင်းတဲ့အချိန်ဆိုရင်အစာစားခဲ့တယ်ညနေဆောင်ပိုင်းမှာအစာစားဖို့ထလာပြီဆိုရင်လေ ချေဆက်လက်ဆက်လေးနည်းနည်းလှုပ်ရှင်းကသူ့ပတ်ဝန်းကျင်ကိုအရင်ဆုံးအကဲခတ်တယ်။အန်ရဲ့အငွေ့သက်ကင်းတာတေးချပြီဆိုတော့မှရေရင်တောက်တယ်နောက်မှအစာစားတယ်။သူရဲ့လှုပ်ရှားမှုတွေကိုအတန်မထောင်ခရုစိုက်တယ်။ပတ်ဝန်းကျင်အတန်နေကိုနားဆွနေ။အန်ရဲ့အငွေ့သက်ကိုအမြဲတမ်းတတိထားတယ်။အားလုံးထဲမှာတော့စိုင်နေရအစိုးဆုံးအရွက်နုစားဖို့အတွက်တကိုင်းနေချိုးလာတော့မှ ကျွတ်ဆိုတဲ့အတန်လေးထွက်ပြီးသွားပြီဆိုရင်ဘာမှရှေ့ဆက်ပြီးတော့မလှူရှာသေးဘူး။အန်ရဲ့ဖြစ်လောင်စရာတုံ့ပြန်မှုတစ်ခုခုရှိလာမလားလို့နေရွက်တောင်းမှမခက်ပဲနဲ့ငြိမ်နေပြီးတော့အရက်ဆယ်မျက်နှာလုံးကိုနားစွန့်ထားတာ။တန်တရားဖြစ်လောင်စရာဘာမှမရှိဘူးလို့စိတ်ချရတော့မှသူစားစရာရှိအောင်ဆက်စားတယ်။ဆိုင်နီကအဲ့ဒီလိုတတိကြီးရဲ့တန်းကောင်မျိုး ဒီစင်ကြတော့အစာစားတဲ့အချိန်ကလည်းပုံမှန်ထက်တနိုင်လောက်စောတယ်။စူရညာနာရီကလည်းဂယုမဆိုင်အားဘူး။ဝါပင်နဲ့ချိုးစားနေလိုက်တာများတဝုံဝုံ။ပုံစံကြည့်ရတာတော့တောပင်ကြီးတွေကြောင့်အောင်ငပြောတောပကနေအစီအစဉ်မရှိဘဲနဲ့အမြန်ရွှေ့လာခဲ့ရတာလမ်းတစ်လျှောက်မှာကလည်းကောင်းကောင်းလေးမစားခဲ့ရ။မောပန်ပြီးတော့အိတ်တန်းဝင်သွားရကနေ တော်တော်ကြီးစားလောင်နေလို့သာအခုလိုစောထပြီးတော့အငမ်းမရစားရပဲဖြစ်မယ်ဒါဆိုရင်တော့သေးချပြီစိုင်းထော့ကျွားလေဒီနားတဝိုင်မှာပဲရှိမှာဒါပေမဲ့သူကတော့စင်မဟုတ်ဘူးဘယ်တော့မှတတိလွတ်မှာမဟုတ်ဘူးတပေါင်းတွေကပူလို့ကောင်းနေတော့အခုအချိန်အိတ်တန်းမထလောက်သေးဘူးတနိုင်လောက်စောက်မှာဖြစ်မယ်ငတ်သေးကအတန်ကြားရဘက်ကိုပိုင်းပြီးတော့ပြရယ် အချိန်ကတော့လေးနာရီထိုးခါနေပြီသေးသေးချာချာချောင်းပြီးတော့ကက်ရောင်ငထေးရငားလေးဆင်းလို့ကြောက်တဲ့ဟာဒါလို့ဆိုတော့သူကပြုံးနေတောင်ရိုးဆောင်အတိုင်းနိုင်ဝတ်လောင်ဆင်းလာတော့ရှေ့ကကုန်းတန်းလေးတစ်ခုကကက်လန်ကာနေတာကုန်းတန်းလေးကကိုရီဘက်မှာတော့80ဒီဂရီလောက်မှတ်တယ်ပေ60လောက်တော့မြင့်သလားပဲဘဲဘက်ကို နောက်ကုံရိုးတစ်ခုဆင်နှပင်းရဲ့ဝမ်းကောင်းချဲ့တံကိုလည်းကြားရပါတယ်။ကိုကတော့ဆင်လိုက်ခံခဲ့ရဘူးလားဆိုတော့ကြောက်တယ်ငထင်းကကုံရိုးနှစ်ခုကြားတဲ့ကရှိုးရဲကိုလက်ညှိုးထိုးပြပြီးတော့မှတောင်ရိုးပေါ်ကပတ်ချောင်းမှုအကြံပေးတယ်။တောင်ရိုးကိုမှော့ကြည့်ပြောင်းရည်နဲ့ရှိနေပြီသားကြီးကိုအထုပ်အသွင်းလို့တိချောင်းစစ်ပြီးတော့မှကို့ဘာသာရေးစေးတင်ရင်နဲ့အမတ်တမဲတွေးလိုက်ရတာက တနက်ပြောင်းဖြားမှာရှင်မမဲတကောင်ကနားလို့တာမန်အားဖြင့်ဆိုရင်တော့ရှင်နားတာပါမှမထူးခြားတာအမှန်ပါပဲမုံစိုးရင်အတွက်ကတော့ဒီလိုမျိုးတောနယ်ကြီးရဲ့မှာပြောင်းဖြားကိုရှင်လာနားရယ်ဆိုရင်လက်ကောင်းတက်တဲလို့နမိတ်ရှူရယ်
ကိုအယူဆနဲ့ကိုတစ်ဖက်ကလှည့်ပြီးတွေးတာကတော့အနာနာမှာအကောင်ကြီးရှိနေလို့သာရင်ကောင်းနေရှိနေတာတောင်းသတိပြုမိတော့မှတောင်းကောင်ကိုချောင်းရတော့ကိုဘက်ကအခွင့်လန်းတာတာပေါ့လက်ရတယ်လို့ယူဆတာဖြစ်မယ်ငထေးကိုတော့အသားလေးလက်တို့လို့တောင်ရိုးပေါ်ကိုရှေ့ကနေဆက်ပြီးတော့မှတက်လိုက်တယ်တဝက်လောက်ရောက်တော့ချွင်းရရေချိုးထားတဲ့လို့ကိုရွှဲနေပြီတနက်ကိုလက်တစ်ဖက်ကကင်ရင်တွေ့တက်လာတာကိုအตาရနာရနဲ့ရှေ့ညာဘက်အပေါ်ဆောင်မှာကြောက်ဖြာကနေထောင်ထားတယ်လို့ဖြစ်နေတာကိုလှမ်းပြီးတော့တွေ့လိုက်တယ်ကြောက်ဖြာကကိုဘက်ကနေပြီးတော့တောင်ရိုးဘက်ကိုမိုးလို့တစောင်းထောင်နေတာ6ပေလောက်အမြင့်ရှိတယ်မြင်တောင်ပြောရမယ်ဆိုရင်တော့ကိုဘက်ကနေတက်လို့ရှာပြီးအခြားဘက်ကနေတက်ရခတ်ပမဲ့အဲ့လိုပုံစံမျိုးကြောက်ဖြာပေါ်ကချောင်းရင်ကို့အတွက်လုံးကြုံမှုရှိနိုင်တယ်လို့ပြစ်ကွင်းမြင်ကွင်းကလည်းကောင်းတယ်အစစအရာရာကိုအသာစီးရတယ်ဒါကတော့ကို့အတွေ့ပေါ့ငထင်းကိုခွာလိုက်ခဲ့ဖို့အချက်ပြပြီးတော့တောင်ဆောင်မှာချီမြဲနေအောင်နေရင်ကြောက်ဖြာအရင်ပတ်စီရအောင်လို့တွေ့တက်ခဲ့တယ်တောင်ရိုးတစ်ခုလုံးဝက်ဘိုးရုံလေးတစ်ယုံနဲ့အင်ပင်တုံးအုပ်သာရှိရဆိုတော့အရိတ်ကကြလို့အောက်ခြေရရှင်းနေတာပဝန်းကျင်အနေထောင်းသေးချနေအောင်ထပ်ပြီးတော့အကဲခတ်တော့ဒီကြောက်ဖြားရဲ့အစုံကလေးရအကောင်းဆုံးအနေအထားဖြစ်မယ်လို့ကို့မသားထပ်ပြီးတော့မှလက်ခံလိုက်မိသေးတယ်ကြောက်ဖြားကကိုတက်ရမယ်တောင်ဆောင်ဘက်မှာအထက်မရှိဘဲနဲ့ခြေနှင်းရာခတ်လို့ခြေဖြားတစ်ခုမြဲနေအောင်လို့တတိထားပြီးစမ်းပြီးတော့ထောင်းလို့သေးချာနေအောင်တဖြည်းဖြည်းအားဆိုင်ပြီးတော့ဖိကြည့်လိုက်သေချာပြီးဆိုတော့မှနောက်ခြေတစ်ဖက်လှမ်းပြီးတော့ထောက်နောက်ထပ်ခြေကုပ်ယူပြီးတော့တက်အဲ့ဒီလိုနဲ့ဘယ်ခြေတော့နင်းပြီးတတိယမြောက်တလန်းကိုထက်လန်းဖို့ခါဆန်လိုက်တော့ကြောက်ဖြာစွန်းပေါ်ကိုပခုံးရွာကျော်ပြီးခြေတပေါင်ကျိုးရှက်မိတယ်လို့ဖြစ်သွားပါတယ်ကိုဖြစ်နေတဲ့ပုံကအနောက်ကိုလမ်းမကြောက်အောင်ထိန်းထားတော့ခါကနည်းနည်းလေးရှိကိုကုန်းလို့ကြောက်ဖြာအထက်မှာကုတ်ထားနိုင်တာကဘဲခြေဖြားလေးတစ်ခုရယ်ခြေတလုံးနေတင်းပြီးတော့လူကခနော်ခနစ်နဲ့ခါကုံးပုံစံမျိုးနဲ့ညာခြေရနောက်ထပ်တစ်ထက်မမိခင်အထိဘော်ရီကိုအသားလေးထိန်းထောက်ထားယုံကလေးပြောရမယ်ဆိုရင်တော့လူခန္ဓာကိုယ်ကလည်းလိမ့်ဖယ်ဖယ်နဲ့နောက်ကိုလန့်ချင်းချင်းဟန်ချက်တစ်ခုလုံးကိုထိန်းထားရတာကလည်းဘဲခြေဖြားလေးတစ်ခုထဲခြေဖြားပေါ်ကအုပ်ပြီးတော့ပေါက်နေတဲ့တက်ကယ်ပင်နေကြားကနေရှေ့မြင်ကွင်းကိုတော့စတွေ့ရပြီးတဲ့နောက်ဒီအချိန်မှာပဲနောင်တတစ်ခုကိုရလိုက်တယ်။ကြောက်ပြရဲ့အစွန်စင်ကြီးရှုံးအဆောင်ကနေငိမ့်ပြီးတော့မှမမတ်ရနိုင်ပြစ်နိုင်ဖို့မလွယ်ဘူးဆိုတော့ကိုအောက်မှာထဲကမတွေးလိုက်မိပဲနဲ့ကို့အမကို့ညံ့ပြန်လို့ပါပဲ။အခုတော့ပခုံးတစ်ပိုင်းပေါ်ရက်နဲ့ဘွားကနေတွေ့ရတာကကိုရဲ့ပြမတ်ဆိုင်ထော့ကျိုးနှောကူးကြည့်နေဗျာဘလောက်ဝေးမာတော့ရှိလာတော့မှအများဆုံးပေ90လောက်ပေါ့ကိုဘတ်တက်တဲ့ကြီးမျက်နာကြီးမူပြီးရှေ့လက်ကွာကြားထဲမှာမီးခိုးပြာရောင်အဖြော့နဲ့ခေါင်းကိုအောင်ညော့နှကောင်းကိုမြေမှာကတ်ခြေစုံရက်ပြီးတော့ငိမ့်နေတာမမျော်လင့်မဲနဲ့တက်တဲ့ကြီးတိုးမိရလေကြိုကိုင်းနှစ်ဖက်ကြားထဲမှာနှောကူးထားတဲ့ဗိုလ်ကြီးဆိုတာကလည်းလေအသေးထိတ်စရာကိုကလည်းခါမမမရက်နိုင်ခင်မှာတနက်ကိုအရေးပေါ်မြောက်ပြီးတော့မှချိန်လိုက်တယ်တကယ်တော့ပြီးတော့မှပြန်စင်းဆောင်မိရာကတနက်သမားတယောက်နေနဲ့ဘလို့မှမပြစ်တဲ့နဲ့ပုံစံရဲ့မုတ်ဆိုးတယောက်နေနဲ့ဆိုရင်မုတ်ဆိုးကုန်းကမစားရဆိုပြီးတော့စာရီတောင်းမြစ်ထားတဲ့ပုံစံမျိုးပေါ့ကိုတတိနဲ့လို့ဖြစ်သွားခဲ့တာကိုကခါကြီးရကုန်းပြီးတော့လူကတစောင်းအနေထားနဲ့ချိန်နေတော့အကောင်ကြီးရဲ့ဦးကောင်းကအပေါ်ကိုရှုပ်ကနေပက်လိုက်တဲ့အချိန်မှာပဲခလုတ်ကိုလန့်ပြီးတော့မှဆွဲညစ်မိလိုက်တယ်အမှန်ကတော့အကောင်ကြီးကသူ့ဘာသာရှင်ကောင်မောင်းတာဒါလည်းပြီးမှပြန်သုံးသက်မိတာဒုံးဆိုရဲကြီးပေါက်ကွဲတဲ့အတန်ကြီးကတတော်လုံးပဲ့တင်ထက်လို့ဟီးထလို့ဆိုင်ထီးကောင်းကြီးရဲ့ခေါင်းကတော့အနောက်ဘက်ကိုလေထွက်သွားတယ်ပြီးတော့ချက်ချင်းပဲမြောက်တက်သွားအောင်လို့ထခုံရင်ကကိုဘက်ကိုဖင်ပင်းတကြိုးရေခြေကံပြေးတဲ့လမ်းမှာရှိသမျှဝက်ဘိုး6တေတကိုင်း6တေကိုတစ်ခုပြီးတစ်ခုတိုက်ချသွားတဲ့အတန်ကလည်းတော်ရီတစ်ခုလုံးပြိုလဲကုန်သလားထင်ရပါတယ်
ကိုယ်ကလည်းကြောက်ဖြာထိတ်ပေါ်ကိုညာခြေရောက်ခွလို့ရအောင်လို့ပြင်ခန္ဓာကိုယ်ငြိမ်နေအောင်အရင်ထင်းကြည်နောက်တတောင်ထထိုးအတန်တိတ်ငြိမ်ပြီးတော့နားဆွနေရာစိုင်းတီကောင်းကြီးရဲ့တလန်းလုံးမှာရှိသမျှတွေကိုတိုက်ချရတဲ့အတန်ကဂိုက်တရားလောက်ကရှူရဲကိုရှောက်သွားပြီးဒီချိန်မှာပဲအံ့ဩစရာကံကြမ္မာစရာနဲ့နဲ့သာပေးလာတယ်စိုင်းတီကောင်းကြီးရာရှူရဲတိုင်းဆက်မပြေးပဲနဲ့ရှေ့တောင်ရွာ ရှိုးရဲတိုင်းဆက်မပြေးပဲနဲ့ရှေ့တောင်ရိုးဆောင်အပေါ်ဖြတ်တက်လာတာကိုရှိတ်ကနေပြန်ပြန်လိုက်ရတယ်။တောင်ပေါ်ကိုဆက်မတက်ပဲနဲ့ရှေ့တောင်ဆောင်အတိုင်းတဝုံးဝုံးနဲ့ဆက်ပြေးသွားတာဝါပင်တိုက်တဲ့အတန်းနဲ့အတူမြေရိုင်းနဲ့ဝါပင်နေကြတယ်မှာအတိုင်းသာပြန်ပြီးတော့မြင်ရပြန်တယ်။ကြောက်ဖြာထိတ်ကနေသူ့အထိုင်ကျနေအောင်လို့အမြန်ခွန်းထိုင်ရှင်ကနောက်တစ်ချက်ပိုင်ပိုင်နိုင်နိ
ဒီစိတ်ကိုငြိမ့်နေအောင်ထိန်းချုပ်တေချောင်းနေအောင်လုပ်တယ်သူပြေးတဲ့တောင်ဆောင်ကဘယ်ဘက်ကိုအတာဝိုက်ပြီးရောမှသွားတော့ဆိုင်ကကိုကိုပတ်ပြီးရောပြေးတယ်လို့ဖြစ်နေတာဒါကဒုတိယအခွင့်အရေးပဲသူပြောတာကလည်းစပြေးတယ်လောက်မမြင်တော့ဘူးဆုံးခုံပြေးတာမဟုတ်ပဲနဲ့တလန်းချင်းပုံစံဂိုက်တုံးရာကြော်လောက်အကွာတောင်အောက်ဘက်ကိုချိုးပြီးရောအစင်း လေးပေလောင်မြေရင်တော်ကြာကရှေ့ပခုံးစွန်တပေလောက်ကိုဖြတ်ပြီးတော့ဒုတိယအကြိမ်ထပ်ပြီးတော့ပြစ်ခွင့်ရလိုက်တယ်ထိတယ်ဇက်ကောင်မဟုတ်ပါမယ်အဝေးကြီးဆက်မပြေးနိုင်အောင်မိရာဆွဲပြီးတော့ထပ်ပြစ်ခွင့်ရလိုက်တဲ့သဘောဒုတိယအကြိမ်ပြစ်ချင်တာကဂိုက်တုံးရလာဝေးနေတယ်ဆိုပါမယ်တနက်သမားတယောက်ရဲ့အာယုံမှာတော့ထိသွားတယ်ဆိုတာကိုဘာသာကိုသိတယ်ပြီးပြည့်စုံတဲ့ပြစ်ချက်တစ်ခုမှာတော့
ဒီနေ့ကျွန်တော်တို့ရဲ့အသံကိုပြန်လေးကြရကနေကြောက်ဖြောင်ကြိုးရဲအထိရှေ့ကိုတာယာလေးတက်လာပြီးတော့မှခါထောက်ရတာကိုရှိမှရှက်လို့နေရောင်စလုံးကဆိုင်ရဲ့တုံးတူရဲအသံတဝုံဝုံဘယ်နာမှဆုံးသွားတဲ့လင်းဆိုတာညင်ပြီးတော့မှဒီတိချာချာနားဆွင့်ခဲ့ကြတယ်ဒါကသူ့နောက်ဆုံးတင်နေရောင်ခမန်နိုင်မှစောစောလေးတော့က ဝါပင်ချိုးနေတဲ့တောဆင်ကြီးကတော့ပထမတစ်ချက်ဖြစ်တဲ့အတန်းကြားရက်ကကြီလို့အော်ပြီးရတယ်တောင်ကြားရဲ့ဝင်ပြေးသွားတော့သူ့တန်ကတော့မကြရတော့ဘူးစိုင်းတီကြီးရဲ့တောတူပြေးရဲ့တန်ကရှိုးရဲအတိုင်းအနောက်ဘက်ကိုပြေးနေရင်တည်းတဖြည်းဖြည်းဝေးပြီးတော့ပျောက်သွားလေရဲ့ငါထင်းရတော့ထုံးစံအတိုင်းပဲစိုင်းကြီးပထမဦးဆုံးအပြက်ခံရတဲ့နေရာမှာဒူးချောက်ပြီးတော့တိတိကျကျကြည့်ရဲ့ကိုကအနည်းတစ်ဝို
ချင်းရနဲ့အတူသွေးစက်တရားဖွားနေအောင်ပြန်ကျင်းလို့သွေးပြေးရလမ်းတစ်လျှောက်မှာလေသွေးရရအဆက်လိုက်ကြနေရသွေးကွက်တွေကိုကြည့်ပြီးဖောက်ထွက်သွားတဲ့ငထေးကြီးဒီလိုဆိုပြရနဲ့နောက်ဘက်ကအင်ပင်ရဲ့ပင်စင်မှာသွေးစက်နဲ့အတူကပ်နေတယ်အမွေးစက်ကလေးတွေကိုရှူပြရင်ကဟုတ်တယ်ပေါ်ရင်အဲ့လိုမျိုးတော့ဖောက်သွားတယ်ဆိုပေမဲ့လဲနိုင်လောက်ချက်ကောင်းမကြဘူးလေ အမှန်ကန်ဆုံးမျက်နာမလိုက်ပဲမှတ်ချက်ပေးရသူပြောတာမှန်ပေမဲ့နင်းနဲ့တော့ခံရခက်တယ်တနေ့နဲ့ပတ်သက်ပြီးတော့အထီမခံနိုင်သူလေနောက်တစ်ချက်ကလည်းထိပါသေးတဲ့ငထေးရဲ့ဟိုးရှိပတ်တောင်ရိုးဆောင်ပေါ်ကနေကိုင်းတော်ရီကိုချိုးစင်းတော်မယ်အလုံးမှာငါတစ်ချက်ပိုင်ထက်ပြီးတော့မှရလိုက်ပါသေးတယ်ငထေးကကိုင်းတော်နေရာနဲ့ကိုပြစ်ခဲ့တဲ့ကြောက်ဆောင်ကိုပြန်လန်းကြည့်ပြီးတော့ခေါင်းခ
လုံးဝမဖြစ်နိုင်ဘူးလို့တထက်ချွတ်ထားတဲ့ပုံပဲတောစင်စီရလေကြီးကနေတစ်ချက်အော်တန်ချလို့ရှူချားတဲ့ကနေပြောက်နေတော့မယ်သူ့လေတတိထားရသေးတာဘာပဲဖြစ်ဖြစ်ရှေ့ကိုဆက်လိုက်ကြည့်မှဖြစ်မယ်စိုင်းတော်တူသွားတဲ့အတန်တွေကတော့ဒီကောင်ကြီးမလဲတာသေးချာတယ်ပထမပြစ်ချက်အပြီးဒီကောင်ကြီးရှူရဲကိုထိုးစင်သွားရကရှေ့တောင်ဆောင်ကိုပြန်တက်ပြီးမြောင်ကိုပြေးတော့တာဘလို့မှ တင်မမထားတဲ့လောက်ရမျိုးလေးရှမ်မူရဲမောက်ဆိုးကိုတော့လှည့်ဖြားလာတာတောင်စုံကခုနှစ်ဆယ်ဒီဂရီလောက်မှတ်တာကိုကန့်လန့်ဖြည့်ကြည့်နိုင်တဲ့ဆိုင်ရဲ့ခြေကုပ်အားကိုအံ့ဩမိရင်ကခြေရအတိုင်းတွေ့ကပ်ပြီးတော့လိုက်ခဲ့တယ်ဒုတိယပြစ်ချက်ကတော့ထိသွားတယ်လို့ကိုပြောတဲ့ကိုင်းတော်နေရာလေးအရောက်မှာတော့အံ့ဩပြီးတော့အထင်ကြီးရဲ့မျက်လုံးနေနဲ့ငတရာကိုမှော့ကြည့်တယ်ကိုပြောတဲ့နေရာမှာ
ကြီး
အဝေးပဲပူရရတဲ့မယုံကြည်နိုင်တဲ့အတန်တွေငထရပြောတယ်ဒီတစ်ချက်ကတော့တော်တော်လေးနားသွားတဲ့ပုံပဲတဲ့ကျင့်ရတာကကျွန်တော်တို့ကိုစော်မလို့ပြန်ပတ်ပြီးတော့ဝိုက်တာဖြစ်လိမ့်မယ်ဒီတစ်ချက်ထီလို့အောက်ထဲစင်းကြည့်တာငထရကိုင်းတော်ရဲ့မှာရှက်ပြီးတောင်ဆောင်အောက်ကရှိုးတဲကိုလှမ်းပြီးတော့မှာချောင်းလို့ခမန်းကြည့်နေရဲ့ပုံပဲ တောင်ဆောင်တရှောက်လူတရက်လောက်ဂိုင်းပင်နေအောက်ရှိုးထဲမှာကတပ်ပင်ကြီးတွေကအုံဆိုင်ပြီးနေရောင်တောင်းမှာမထိုးနိုင်ဘူးဆိုတော့ဒီကောင်ကြီးကဘယ်နားလဲဆိုတာခက်မှန်းရခက်တယ်အရေးအကိုလို့မရတလို့ဆိုင်ကိုထင်သိလို့လည်းမရအောင်လေအဲ့ဒါကြောင့်ဂိုင်းတော်အကာအကွယ်အတိုင်းတောင်ဆောင်တရှောက်လိုက်သွားဖို့ဂိုင်းငါးရာလောက်ကတောင်ဆွေအထိရောက်သွားပြီး သူ့ရဲ့နောက်ကနေပြန်ပြီးတော့ချောင်းရအောင်လို့ငထေးကိုအကြံပေးလိုက်တယ်ငထေးကညာလက်မှထောင်ပြပြီးတော့အရှိကနေဆက်ပြီးတော့ထွက်သွားပါတယ်အချိန်ကညနေ6နာရီထိုးဖို့15မိနစ်အလိုနေကတော့တောင်ဆွေမှာမေးတင်ဖို့တထွာလောက်ချိန်တန်လုံအောင်ထိန်ပြုံးမကြောင်တတိထားရင်ခက်တုတ်တုတ်ကလေးအချိန်လှုပ်နေရတယ်မမောင်ခင်ကတော့ပြည့်ရကောင်းပါရဲ့ ပြပီးခါစာရုံကနှစ်ယောက်သားရှင်းနေကြတဲ့ကြောက်ဖြာအစွန်လေးရဲ့တောင်ရိုးပတ်စီကနေတောင်းစင်ကြီးကြီးကနေထပ်ပြီးတော့အော်လိုက်တဲ့အတန်ကိုကို့မှာဖြစ်ကြားရကြောချမ်းလိုက်တာငထေးကတော့ဆိုင်ကြီးကိုသာမဲနေတဲ့ပုံပဲတောင်ရိုးပေါ်ကနေအောက်ကိုဆင်းတော့ရှိုးရဲမှာကမောင်စပြိုးနေပြီတောင်ထန်းပြင်းမှာအင်ဝါးရီနဲ့အလဲရောင်ကအားနေနေပြီ ไก่เตียเราอย่างมาတော့ငထေးရဲ့ပခုံးကိုအသားလေးလက်တို့ပြီးတော့ကိုနောက်ကလိုက်ခဲ့ဖို့အချက်ပြတယ်တယောက်ထင်းဆိုတော့အတန်ပို့ပြီးတော့ထိန်းနိုင်နေလေရှိုးအောက်ချီအကျေကဂိုက်30ပတ်လေလောက်ထပ်ပြီးတော့ဆင်းရတာကဂိုက်တရာနေနေဒူးတွေတုံလာအောင်လို့ထိန်းဆင်းရတယ်တော့ကလည်းတိတ်နေပေမဲ့မသိစိတ်ကတခုခုခံစားမိတယ်စိုင်းထီကောင်းကြီးရဲ့မျက်လုံးနေကြီးတစ်စုံက တနေရရာကနေကိုကိုစိုက်ကြည့်နေတယ်လို့ရှိုးရဲမှာမှောင်နေပြီးတော့ငြိမ်ပြီးတော့ချောင်းနေတဲ့သူအတွက်ကတော့လှောက်ရှားပြီးလိုက်နေရဟာကတားကောင်မလားစိတ်ထဲမှာကမတင်တာတော့ဘူးအရေးကောင်းကောင်းပြတ်မှပင်ကြီးတပင်ကိုင်းကြနေတဲ့နေရာအရှောက်ခဏရှက်လိုက်တယ်ချေရအတိုင်းဆက်လိုက်မလားစမ်းစားတယ်မဖြစ်သေးဘူးချေရအတိုင်းမလိုက်တော့ပဲကိုစင်းလာခဲ့တဲ့တောင်ဆောင်နဲ့စမ်းကျင်ဘက်ကိုပြောင်းတက်လိုက်တယ် တောင်ဆောင်အတိုင်းတတိထားလိုက်ရင်တော့ဂိုင်နေနေပဲရှိတွန်းရသေးတာဝေါ်ကနေငှအုပ်တအုပ်ထပြနေအတန်နဲ့အတူစိုင်းတီးကြီးရဲ့နှစ်ချက်ဆင်နာမုတ်တဲ့အတန်ကိုတော့ချောက်ချားပွေရာကောင်းလောက်အောင်ကြားရပါတယ်တဝုံဝုံတော်တူတဲ့အတန်တွေကလည်းစူးညံသွားတော့တာတော်သေးရပေါ့ကိုဘက်ဝင်မလာဘဲနဲ့ရှိုးတဲ့အတိုင်ဆက်ပြီးပြေးသွားလို့ဒီရှင်းငှအုပ်တွေကြောင့်လွတ်သွားရပြန်ပြီ ငထေးကိုတော့တတိယလိုနောက်လဲကြည့်တော့သူကလည်းတောင်ဆောင်လေးပေါ်မှာလက်ပြလိုက်တော့မှနေရာကထလာတယ်အောက်ထဲထိဆင်းလို့သူ့ရဲ့ခြေရာကြည့်လိုက်တော့မှစောစောကပြမပင်ကြီးနာကအင်ပင်ကြီးနှစ်ပင်ကိုဖင်တိုက်ပြီးတော့ကိုလိုက်လာမယ်လန်းကိုအပိုင်ဆောင်နေခဲ့တာလမ်းကြောင်းမပြောင်းမနေသူ့ရဲ့ခြေရာအတိုင်းသာလိုက်ခဲ့မိရှင်တော့အခုလောက်ဆိုရင်ကိုကသေးလူဖြစ်နေပြီမနေ့မှဆက်လိုက်မယ် ဝေဝေမပြေးနိုင်တော့ဘူးမောင်ကလည်းတော်တော်မောင်နေပြီလို့ငထေးကိုလမ်းပြောပြီးတော့စဉ်းစားမိတယ်စခန်းကလည်းတရားနေသွားမယ်ဆိုရင်အနည်းဆုံး10မိုင်ပဲဒီညပြန်သွားတဲ့ဆိုရင်မနက်လာဖို့မလွယ်ဘူးဒီနောက်မှာတော့အိမ်ပြန်ရင်လဲတောစင်ရဲ့အနေကရှိသေးတာသူ့ဖို့အတွက်လက်စားချေချင်နေရဲ့ပုံငထေးကတောင်ရိုးကြော်ရဲဆိုရင်စင်လန်းဟောင်းလေးရှိတယ်ဒီလန်းအတိုင်းတမိုင်လောက်သွားတဲ့ဆိုရင်တော့ လင်းစင်းချောင်းစက်ကမိုးညိုရောဝါတေဟောင်းစွာရှိတယ်အဲ့ဒီနေရာမှာရေလဲရှိတယ်တက်ပင်နေအိတ်စံလေးလဲရှိတယ်ဆင်ဆောင်မှုဆိုရင်လည်းအဆင်ပြေတယ်အေးရဲဖို့ပဲလိုတာလေးပိုကြီးတဲ့ဘာဖြစ်လို့လဲဆိုတော့မိုးညိုရောညီကိုနှစ်ယောက်ကအဲ့ဒီတဲမှာမှိုးတောက်ပြီးတော့တည်တာတဲ့လူတွေကတော်တော်ကြာမှတည်ရတာပေါ့လေတည့်ရဲ့အချိန်ကျတော့ပုတ်တောင်ပုတ်နေပြီဆိုတော့အဲ့ဒီနာမှာတင်သူတို့ကိုမြုပ်လို
当天要走吗？迷途比如周深等啊修炼生来不没那要到该诺里亚都比如当波的杂声啊那一问老杂肉周深也拿几算的偶然一旦又特别有杂牙边啊三只有杀比如这笔所言哦这样一阵要偶然一旦没修炼来的时候
ตัวพ่อกูชาดุยตัวบินตุ๊กตงจีโดนตาทุนนี่เป็นไหมอาทิตย์นี้เราขมันมีเป็นไหมเป็นธรรมดาค่ะก็แต่หน้าตาเล่นไปอยู่อ๋อจุดยากาตัวเป็นชาวเดนี่เนี่ยอ๋อจอดาจะไปอ๋อเลยคู่ต่างเราเจ้าสมัยแต่ตัวไอ้เทมาส่งยันอ่ะพี่จะเดียวสับไปอยู่มาสั้นๆสั้นๆจีเนี่ยก็เสียงลูบีเนี่ยจอดส่งลูบีจ้าเลยอามาดูว่าเลย เป็นไปเนี่ยมองในปีโรมีอยู่อุปโภคต้องผู้งั้นที่ว่าเก็บโยยงาจังเทิดจับผู้แลนชาไรเด้ไกด์ดอเรียวมองในมาดูว่ารอมันยังไม่สนเลยขี้ยาไม่จวนลาบูจังอะไรไม่ไรจ้านักกูเล่นปีโรเปียวจ้าไม่จับไปสีสันลูอ่างเงียช่างเนี่ยส่วนไม่สีตั้งผู้เราไม่ได้ยลุไม่ยาตัวอ่ะเราที่มันนี่รอแลนจังเทศชาวงั้นที่ว่าเปียวว่าเลยแต่เกี่ยวงั้นที่ยาลูตังเงียร์ ที่ดอที่ดาวมันนี่อะไรนี่ปะมวยนี่ก็ใช่น้ำมันแล้วจะว่าใช่เลยชาวโจมาเลยที่ดอเรียแต่แล้วสุรามิวก็ตอนนี้จะขาบยาวเนี่ยไปไหมโจกันนี่สุดตรงจ้ารอรู้มาตรงเลยแล้วจะว่าพงนี่เลยรู้ตอนแล้วเขาอ่ะชาวยังรีบไปสิรอดีแล้วจะไปยาวโจมาไปสุดสุดเถอะคิดด่วนหน่อยตอนที่ยาวโจในยาวสั่งลงช่วยยาช่วยตัวไปหัวเฮลัยนี่แต่ชุดงา อันนั้นจะไหวมาแต่ยังได้สูญเงียบไปทายน้ำในรัวเวเน่เดาเหงาเสียช่างสกุลตัวบุตรเจ้าชีกูเสบียวเสียหลังเกจารีเด็กกาลังหามชะดอมาสยามชีบุเช้าอีสีแดงจ้าเบียวได้จ้าจ้ามาตัวลายยาบุเจ้ามาเป็นเอเจตพันเป็นนับเป็นจารีกาว่าเดาเหงาตลอดจุ้ยเลยจะมีกูสิเน่อันนี้น่าไล่เบียวทุจิโรเล่เช้าเจียปีนเสียแล้ว จะพักกันมารอน่าจะเจ๊ตลงเจ๊ลิมากันนั่นแต่ไม่กล้าลาบุยนิ้วเปรี้ยตลงเจ๊อุตลงเนี่ยประกันข่อยอยากห้องตะชูกาพงนี้เลี้ยงเลี้ยงเจ๊เปลี่ยนบ่มาเปลี่ยนใจลูกงั้นที่อ่ะเปลี่ยนมาเปลี่ยนบ่มามีทุบจ้ารอปีนั้นเสียตาตาละอันยามางาไปเปลี่ยแล้วว่ากบจะกลีดจุยอะไรว่ากบจะใครมาเส้นทางเรียบบ่เมย์แต่ตั้งช่างเรียร์อ่ะเป็นมาใกล้ใหญ่เปลี่ยนเอาเลิกกันได้ดีเรามาเลิกทางดีละ ในยามตาสงอมันเนี่ยจะเอาโลเป็นวันจะมีเนี่ยตีชาทูจิโอมางารุรีดิญาตัญญาเอ็มเอฮีสูบีเอนาวงาเทียวพิอัตโลโลเนี่ยคนจังใหญ่งายวิทยาโรจีบีโลตัดตีทูโลเจ้าเขายังมาชีเอเทมบงบัวเนี่ยเลี้ยงอาช่างสวยปีโอเล่นเสียงเอามาเวอเมียมีผู้เลยอามางารุอันตัวเลี้ยวเก้าเนี่ยบีชาวเยโฮบักเกอมารอว่าโบชงกันเลี้ยวงาเทียตัวบีเขากูกา แต่นั่นทั้งปีก็เก่งสองปีอะดีเก่งเป็นมาเวเจ้าจงรีบบอกทายยิ่งบอกจะนี่ลงเป็นบังเกล่ารู้ว่าไม่รู้เช่นอะไรไหมอะคุณรู้จริงยังไม่เท่ามารอจุ่ยเนี่ยปีส่วนเลวไอ้ลมยาบุอะคุณเข้าใจว่าบัวเท่านี้เลยจ้าไล่จานี่จวนจินจ่ายเงินทีแล้วเอาการนี่จะทว่าแล้วชีวิตข้ากันนักขู่ชีวิตวิเศษบุราวมาปาไล่ตีเช้าเนี่ยมาจีเข้าปีก็ เวเซบุเนชินุยเตทายงาไม่บนนบีมางัดที่กานี่พี่นี่เลยกูมาเลยทายบีโอนานี่ลมยาบาบูเตบียาเทนิโอเตกูเรียนวันละเกเรลันพันเนลันเซนนับเป็ดต้องเสียกว่ามามีบุจินนับพูกูเอเชียนี่เอาเทปโยพูเรจอกันนี่อเลวกันมาลาอังโปชินุยอารอกฟิเมลีนักขับพิโอจางลิมเอาเนจีตาชาวเกลีเอเทกันนี่ทุก งั้นที่เป็นเนี่ยจอร์นยาซาบอกาแฟนั่งอารมณ์ที่นี่มาปุ่มหุ่นในตลุลูไปโยนักข่าวโยนสารในวิลีมีบุบินามาทายไปโยเต้าโตเมย์สูมางั้นที่กาจะคู่ตัวตัดยาระขณะสูบิโยเจ้าหงเลสีมาประกันหงเลกูชีสีจ้าลิมเอาเนจีดานเนเนสีนับองค์เควเทไปโยเจ้าเก่ายิงอาเทมบงบอมาเจมปีเลยงั้นที่เล่าจารีบ้ามา เจ้าพ่อไม่รับบุมีปงนบีมากาแฟเต้ายังอ่ะมาตีเจียงสาวนี่ไรเด้กาแฟเต้าเมาสาเจมันน่ะจะเส้นสามีเจ้าเบริการอย่างสามเจียงเนี่ยสักขังอันนี้มีอันนี้จ้ารอมาเวจำไม่เอาเก้าจีบจะเต้ส่งยันน้อตะการตะการเนี่ยลองไปรอคู่ลบเจ้าไม่ยาวตามอยู่จงนี่จ้าแต่ไปรอมาส่งยังปุ๊บเป็นนิเมสุรอมาเทมาบุกูจะลาราดีนี่ส่งยันเลียเปรชีบี เอาไปมาเตะกงเนี่ยมันนับแผ่นดอชาติพิเศษไม่ยากดีพิเศษเนี่ยน่าจะจะนี่มันนับดอมิวบอบเจนใจยามา
အကောင်ရလေမနဲ့လင်းလို့သွားကြည့်ရင်တော့တေးစင်လေးတိတ်နေမှာပေါ့မတိတ်ရင်တော့မှဝေဝေးရတော့မပြေးနိုင်တော့တော့ဘူးလက်စားတက်နိုင်ကောင်းပါရဲ့လို့တွေးပြရင်တော့ကော်ဖီလေးတောက်တော့ငထေးရဖျားထားရင်နေရတဲ့ပင်ပေါ်ကလင်းစင်ကိုတိတ်တိတ်ချာချာတက်ပြီးတော့မောမှန်တယ်တောစင်ရဲ့အော်ဒန်ကတော့ကိုရီစင်လာတဲ့တောင်းထိပ်ပေါ်ကနေတတော်လုံးဟိနေအောင်ကိုကြားရတာအပင်အောက်တယောက်တည်းစန်နေခဲ့တဲ့ကိုကခြေဖြ
ตัวเลนส์ยังมาเปลี่ยนในนอบุจนว่ามีบ่มาเทนิทัดเทปีโรน้ากาไลปีตลาเกเมเรลีตัวอัลลูเปลี่ยนไปไหมตัวเลนส์ยังมาทากเปียโรกูเดียวเทียเลยจำตัวว่าบุชิอามาดีลูเลนี่เอาเทปเอาซะเซงอุจจาวดารอจะไปบ่แม่ปีโรมาเวดูรูจะตาบ่สบิเอามาเวตัวเปลี่ยนไปแล้วอันยังเปลี่ยนโลอัตุรูเลปีนี่ไลเตอะไรมาอะไรเอชิมาเวจางซังบ่มาเซนนารีเซนนับเปีย ดูเรื่องอันนี้หลายส่วนมีบทเรียนที่อันนี้เที่ยวอพอจะยี่ห้อรับบ่มีบทเรียนในส่วนอันนั้นก็ไม่รับไม่เป็นหน้ามาเปรียบต่างจากนี้ดีเลยน้ำมันแต่การช่วยอันนี้อะไรอาจารย์ด่าจ้าลูเล่นเสียงจะยังงับไปเปล่าเล่าส่วนไม่เปรียบกับว่าจะอาการเสียส่วนเด็กเป็นมีปีรอมาที่เส้นเอโลชาร์เป็นเสียงเราเนี่ยเนาะเสียงอุปจารเล่มลูก จอดีอ่ะบ่เล่นเสียงในที่นี้อาจจะสิ่งลูกอารมณ์เนี่ยเสียงพนันแบบเสียดหาสบีตีตัวเรามุ่งอยู่รุ่นยี่กูกูเรามาเจสุเจมิดเลยแต่ไม่ทุ่งนาก้ามีเสียงในตัวเรื่องนี้ตัวเสียงเต้นนัดค่ะก็ลาโรบาลเล่นลุ่นเล่นมาเลยมันตีอยู่เนาะจีกันเองเห็นแต่ป้าอังกูท้าอบีโรช่างมันจังจะวงวงเนี่ยเส้นจีโรระตัวมาตีเราเด็บีจุดตัวตะลูมาเบจอดีเปลี่ยนในอาทิ ด้วยกูไม่ด้วยอะไรบ่จอเซนนับเป็นอาจารย์เจ้าตัวเรียนเอาจอในยามตาอาจารย์ชูเต้าจะเช็ดจะเช็ดจานี่ร่างกายเลวโลจอยาใจเสกยิ่งแต่ตัวเรอบูบาลาเรปสูเลวิโกสินิชงโลเป็นแบงเกตมียาไม่จาระบ่กว่าเราตั้งนักกูเชิญขึ้นมาไปยัตตาจะบังลาเซอโซยนนลากาตะกังโจมาทัดเดยิ่งยันตาดาสินี่เช่าเยริเทกันนี่ อันเลี้ยงเปลี่ยนไปอยู่ทั้งหลายหลายอย่างเลยมองเปลี่ยนไปเลยเว้นโลโวตวาลีโตจิมยังไม่เท่ามาอาศัยตีตีท้าบีเจน่ามาเดมยังหลายอย่างเลยนี่กูนี่ยาวเย่เล่นเส้นปอมาอาเชิงกงเกียร์เลยมันไม่ยาวยาวยาวแต่ยาวปอโจเซียงอ่ะเกี่ยนตัวเรื่องสุรจีสุดเจนโลมาไม่ส่งโจเซียงเล่นเปลี่ยนไปเพื่อกับปูบีโอมาเจ้าเสียกางเนี่ยเพื่อกูว่าสับปีโอด้วยจังหวะเรียญ เงี้ยที่อะไรมาเจ้าตัวลูกจอดีอ่ะบ่ไม่ตามไม่เนี่ยที่มาเอลูไม่ยาบ่โมมันเล่นเข้ามาเว้เล่นเสียงบอกว่าเสียงลูอาการจีน่ากูไล่ผู้ชักเข้าจับจันเลยมันเนี่ยเสียงลากเกเรจังเทกูเจียวจอในยามจีอารุเล่นเทงลูอาเป็นชาวเรามาช่วยหลังตัวลูลาบานี่ละเล่นบอกงานในปีโรมาชาวนี่มันลากเข้ามาเสียงลากเกเรจังเทียวเดชเชิงจ้ามันเนี่ยชาวไหนเคยเล่าไปสิบาทีเลย แต่เป็นชาวเรามาชาวนี่เลยที่นี่เยสโยงเลยมันเนี่ยเนี่ยเรื่องว่าสายทอดจูเน่สกิงเกียร์ดังใจจะคู่ลงอ่ะอะคุเรติตูมหัศลโลเนี่ยแต่ใจโลดังใจเจ้าสาวจะคู่โบกันเลยมันเนี่ยพิเศษเนี่ยเรื่องก็จะเล่ขมันโลน่าสงด้วยยาเนี่ยก็สายจีตัวเรื่องพันเน่อะคุเนี่ยในเนี่ยเรื่องก็ด้วยเชื่อปีโรเนี่ยยังตาอะปองสิยาเนี่ยขมันจีเลย เข้าใจเลยทีนี้ดีกว่าอยู่แบบเช่นมันนี่แสดงไปยามเองตัวคุยทับไปโลมันพิจารณ์มันในโรงงานดีกว่าอีกเป็นช่างเกเรนี่ยานเนี่ยแต่ยานี่ตัวทับที่ตัวเรื่องปกติเราจะไม่ตัดตาเราไม่แม้ในปลายไหนเดชเงาเอาท่าไปเปลี่ยนในจังสังเย่เส้นจันเป็นนั่นเช่นสายจังขับมันอาจารย์อะไรแล้วกันในเป็นจับไปเราจะไม่จอเล่าที่เอาไว้ตัวจามี ปีโรมาชูเรียวเปลี่ยนเส้นอะไรกันเนี่ยมาเลสิกเนียที่กูเปลี่ยนปีโรเช่นเมลูนายยังตานี่นะปีโรมาอะไรอาจารย์สั่งทั้งหลายก็จ่ายจ่ายยังยังโจทย์ต่างจ่ายเลสานเปลี่ยนชีวิตเด็ดดีโลอาการเนี่ยสยายได้จ่ายยังจะไม่ทับปูมาปีบูสุรากรอตีชาวบ้านจะทิชาจวนลุชาเลยที่กำยุริยานำส่งทัศน์ตาที และสามสิบจูซาตัดจากกูเลยอาจารย์จึงด้วยจงเก็บผู้บีบีสโร่กางกางตีนี่เอจ้า
ဒီနေ့လောက်သမ냐အားလုံးကိုတတိရှိရှိနဲ့အလင်မလိုဘူးလေကိုပါတာပြန်ပြီးတော့တတိပေးနေခြင်းကငထဲကိုလေတိချမှားရသေးတယ်ပြစ်လာခဲ့တဲ့အတွေ့အကြုံရှာတော့လွယ်လွယ်မရတဲ့တောင်းကောင်မျိုးအလင်လိုမရစုံရပို့ပြီးတော့စံစာတက်တာလွယ်စေခြင်းပိုခက်ဆိုတဲ့အဖြစ်မျိုးတွေ့ကြုံရတာပေါ့တောင်းခပန်းအတိုင်းခြေတန်လုံးလုံးနဲ့ပတ်နေရတဲ့အချိန်မနဲ့ခင်းရဲ့လေနုအေးလေးကကိုကျော်ဘက်က တိုင်နေပြီးတော့နေကိုမျက်နှာမူထားတယ်လို့ပါပဲလက်ရှိကတော့ကိုကလေတင်ပတ်နေကိုမျက်နှာမူပြီးသွားရလို့ကိုဘက်ကနေနေရေဆိုပေမဲ့ကိစ္စမရှိဘူးတောင်းခပန်းပေါ်ကဒီကောင်းရှိမနေနိုင်တော့ဘူးလေမနေတော့ကသူပြောတဲ့ဘက်ကိုသူကပြန်ချောင်းပို့ရှိုးရဲမှာပဲစောင့်နေလိမ့်မယ်တမိုင်ကြော်ရဲဆိုရင်တော့ကိုကရှိုးရဲကိုပဲဖယ်ဆင်းလို့အခုလာတဲ့ဘက်ကိုပြန်ပြီးတော့ရှင်းကြမှာအဲ့ဒီအချိန်ကြတော့မှ ကိုကလေအောက်ကိုရှောက်ပြီးအနတ်သက်လုံကြုံသွားတယ်ဆိုပေမဲ့မြင်ကွင်းအနေထားအခုထပ်ပို့ပြီးတော့အားထက်ရမယ်မနက်ခင်းနေကိုတော့ကြော်ပေးပြီးတော့သွားနေလို့တချို့ကမှုစွန်အပေါ်ကနေခေါင်းပေါ်ယုံလေးချောင်းကြည့်ရအောင်မှာရှူရဲကိုအရေးကပေး30လောက်ထွက်နေရဲဆိုပေမဲ့အဲ့လိုတတိထားပြီးစင်စင်နိုင်မှာဖြစ်မှာ ဘာကြောင့်အခုလိုအသေးစိတ်တွက်ချက်ပြရလဲဆိုတော့စိုင်းတကောင်ရဲ့စခင်းနေရာတဲ့မဟုတ်ဆိုကဒီလိုအသေးစိတ်အချက်လက်တွေကအစာသူ့ထက်သားနေအောင်စဉ်းစားနိုင်စောင့်ထိန်နိုင်မှာဘိတ်ကိန်းရှာလက်ကောင်းနိုင်မယ်ဆိုတာသိစေချင်လို့ပါဒီနေ့အထီးကတော့ဒီကောင်ကြီးမလဲသေးတာကိုယ့်ရဲ့အားနဲ့ချက်ပါသလားလို့သူ့ရဲ့စွဲရည်ကြောင့်ဆိုရလဲငင်းမရဘူးဒီနေ့ရောဒီကောင်ကိုလက်စားတက်မှာကိုဖြစ်မယ်ဒါပေ
ကျောင်းရှိတဲ့အချိန်မှာတော့ညီအနေထားကကိုတင်နာနဲ့ရလွဲနေပြန်သေးတယ်။ရှိုးအောက်ခြေကသုံးဆယ်ဒီဂရီလောက်ဆောင်းနေတာကိုကအမြင့်ကိုလှန်ပြီးတော့တက်ရမယ်။မတက်နိုင်ဘူးလေစွန်စားရတော့မှာပဲ။လေအောက်ကိုရှောင်းနေလို့တော်ပါသေးရဲ့။ရှိုးရဲ့အောက်ခြေအတိုင်းတလန်းကျင်လေးမော့တယ်လို့အတန်လုံးနေအောင်တည်နေချောင်းနေခြင်းကမနေရောက ရှင်းကအောက်တော်ရှိမနေပါစေနဲ့လို့ကြိတ်ပြီးတော့ဆူတောင်းရပါသေးရဲ့။ရှိုးရဲမှာနေရောင်ကြီးကဟိုနားတကွက်ဒီနားတကွက်ကြနေရဲ့ဆိုတော့အဲ့ဒီနေရောင်ကွက်တွေကိုလည်းရှောင်ရသေးရဲ့။အဲ့ဒီတောရီမှာနေရောင်ကွက်တွေဖြတ်မိရဲ့ဆိုရင်အရေးမှာငိမ့်နေရဲ့တောကောင်နေရဲ့အလယ်မှာကိုကစလိုက်မီထိုးခံထားရတယ်လို့ဖြစ်သွားမှာ။အဲ့ဒီလိုနေရောင်ကွက်တွေဖြတ်မိရဲ့ဆိုရင်တော့ကန်စိုးတက်တယ်လို့တချ
ตัวสีรานีมาบ่ไก่ต้องยาเหล่าชัวใจหมดจะลาบีเอานาเลิกจะลูเปลี่ยนลิตรคู่ชาวเตเต็มยี่พ่อพ่อบัวอัตินดาจุนียาเร่โจกงนี่เชียกูอัตยอหางยอลีลาบีโชจูจียาโรดีทีเจมลาบีเน่เชื่อมาสีเดียลูอพีทัดเดไปเดียเหล่าอัตันได้ทัดเดบีเอเชียมาว่าดอสสุนีจะกูหลังด้วย ชัวร์รอเปลี่ยนเปลี่ยนผิวผิวเลยผิดตัวไปว่าโตก็เชื่อไม่ว่าโตไม่อยากเข็มมากวนเลยจะคู่เนี่ยเอาทุนเนี่ยสุรอผิดตัวลมผิดผู้จะผิดโตก็จะไปรอช่างตัวมาผิดมาเป็นจะผู้เนี่ยช่างในโรงเมงั้นที่ก็ตั้งลิ้นแล้วจะไปรอเสียก็วัยยังยิ่งดีใจมาเลี้ยงทุบใหญ่วัยยังโตก็ยิ่งจะไปรออุ่นเนี่ยสุรอเขาวิ่งจุดไปก็ไม่จุดยาบุ เงาเทียบยาเสนเนียก็วัยยงโจจ้าเทว่าเป็นสุสุเทก็วัยยงนอยยงเจ้าพี่อะไรส่วนกงสุสัยจีโรมาท้องจู่เย่น่าจิมปังส่งกูโรวัยยงเป็นนับเป็นจ่าเอกมีอะไรอะไรเนียร่าก็จิมปังส่งอันนี้เนี่ยเอาว่าพี่จะไปเล่าอักวากันเลยกูเรียนอะไรประการในโซเย่ไปได้อันนี้ท่านเนี่ยวันนี้เนี่ยปองเม่เชิงจริงเลยเด็ดแต่เป็นแม่สมบูรณ์จะกวนกางเนื้อส่วนเม่ จะมาเก่าหนูมาเข้าผู้จะมาส่งงูเปลือกที่ตัวเรศเวนเอามาสับปีเปียวมาอาจารย์ทับปีเอาไหมจอบกูไปช่างมาลาเก่าปะกูช่างปีเอาไปจิมมาลาจอบกะวายาลูกปูเก่าเนี่ยแต่งานเราทุลงมายามาบ่เปลี่ยนเนี่ยจิโอสับผู้เรามาจีเนี่ยมาปีรอบุยาไปอาจารย์ก็สับปีเราเนี่ยเนี่ยกันบ่าวแต่งใจเลยจะผู้จูซานเลยดิที่พี่เอาทับ แต่ในเดือนพฤษภาคมก็ยังมีเงาดอกพิพิจิตรยังจ้องแต่ในเดือนปีรอมาลุ่ว่าไล่แต่ยามาเลยการป่าสาว
ที่ทำไมนี่ยาริมาแล้วก็ไม่นี่ยาริกาจานี่เลยวัยวัยชาวกะเลริโก้ที่วัยเชิงสิ่งที่อยู่ที่ยาลิชูบีโร่งัดเที่ยวนับยันปีงัดเที่ยวมีจีบอกว่าตายยาชะอาลงหัวเสียชีเลชีจะคุ้มเพียบีโร่กันบ้าบอดจับผู้ท้องเสียจะเที่ยวกันบ้าส่งบอกว่าตัวทำไมนี่ยามาชินี่เลยวัยวัยชาวเด็กกูเลยคุณอากาศตายไปงัดเที่ยวเสียเลสิงกัน แต่ยังเชื่อสิ่งนับยันปีงาการบ้านส่งบอกจะกู้ล้มเช่าลูกมันเนี่ยเชื่ออยู่จู่จังไปอ่ะจนถึงแก่ยาเลยที่ลูกนี่เนี่ยจะเล่นจนจะลากันอ่ะกูจะสาวมีจังตัวเนี่ยปอปอปะกูปีงาเสียเล่าเช่าปีเสียกูเลยปีต้องเสียเล่าเปล่าลาบีเจ้าสาวอ่ะสวยจังจะคุยเอาส่งกันเช่าตัวเรื่องเชื่อมาขนาดนั้นไหมเด็กเอาอย่าจำยังตัวมันลาลูกสวยในสิ่งเนี่ยจะลายยา จะไปเชื่อสิ่งอาจารย์ได้ช่วยปีโอมาจะลาเลียสโรปมันจะลูกกับปูมอบีจะกูลงเล่จ้าหนี้หมอนี่จะไม่อาจารย์กูว่าไม่ช่วยบุจะกูลงจ้าหนี้เอาเทียงอ่ะกางกูจะเล่นมาจะมาบีเอากาวาดกูอับไปเลยคุยจีนเลยจะจุยบีจะอยู่ดิฉันต้องรีบไปลาเมเนอเชื่อเชื่อไปส่งกูเอาปีโอเจียงอ่ะเล็บเชียนจาริกา ตีกวนอบเชตัวหน่อยไหมเจ้าผู้ทรงเชื่อปีโอเงาที่กูเล่ปีโอจริงเลยจ้ะกูจะเคยช่วยเอามาเช่นนี้รู้เอาแบบเปลี่ยนเส้นจะจ้าววิทยุตัวบินช่วยอบอบแบบจะเช่าเนื้อบุและหันใจในน้าเลี้ยงพี่ยามีจ้าวาดีเย่มาเสียมาเจ็บจะลายมีเช่นเงาที่กูได้ชาตัวรู้มาและเด็กตรงนี้รับยาเอาแล้ววันนั้นพักกูเปลี่ยนเลยนี่เช่น หลังจากนี้เดียวเงาที่ชาวตัวเรียกที่สองปีเช่นเนี่ยยังนี่เลยเด้เงาที่จะก้าใส่ชาชาลาปีสุโรมาสอสอรงอาชวิตชายเนี่ยกูเชิงเชิงอ่ะขลังกูจะเทียนสวยปีโอเนี่ยชาเลยเด้ตีชาเลยสุราเถอะปูปีโอมาหนีหนีเด็บจิ้มมาเชิงอยู่เป็นเส้นชาเลยปีปีสองเนี่ยจิ้มเช่เจ๋งสุเร่ใจใส่หนีเด้มันนักเขียนจะคู่ลงอ่ะเจริญปากเวรอัตตันจี้ ดาวใจจะคู่โลเป็ดจะฮีโลสายจี้ยังเอากันในทาร์เร่เชื่อกูจะใช้ใช้ตัวปีมาเงาที่ชินี่เร่เอาไปชูเร่กูเจ้าทูปีโอปีสุดท้ายจะโตจีอัตเป็นเนกเอามาเวลาตีชาวิสุโรจะท้าปีตาสุโรปยายาขมันในดอบุอัตตาอยาเบพกพักขาดชะจีอัตเต็นนับแต่ดาวแต่ทูการป้าส่งอาจารย์อปงสียาในตัวในเจเนชินิวพี่ๆจะไล่จี้ ดีกว่ามันไม่เป็นไรหนอบุแต่เช็ดแต่เช็ดจีนยังอาชัยไปรอการป้าในยันนี่ก็ปีใจปุ๊บสวยตัวละในยามาตุ้ยซีเจ้าเนี่ยฉันน่าจุยอะไรสสรงอ่ะเช็ดจะลาเรียนยันเต็มจะมาเชื่อแต่จังแต่เช็ดยุจ้าตัวเป็นหนอยาบีโลก็เช็ดชาบีอาจจะไม่เองบางบางเนี่ยแต่จังลุเล่จีรอเชื่อนากาจะเป็นจังสาวมาข้าก็จะเอ็งอุลเล่เนี่ยปุ๊บปีรออาจจะไม่ยังอ่ะ เอาเทกูปีนี้เงาเทกูจุ่ยตูเล่นปีนี้เอาไปเส้นเชียวมาน้าชินนะเพื่อจะปีรอเล่จานี่วิจะกางวิลงว่าจะมาท่าไหนนอบูจาเรามาเตยเตยบูกางาท้าวนี่เลยปีงาเสร็จแล้วกันนี่จอยเอ็นเอาไปกูจ้าเรกูส่งแต่จีดากูจะเดินไล่โตมากางาชีไปกูจะจับปีนี้เดินตัวมาเลยโอ้กูเนี่ยจ้องไล่ผู้เร่แต่ช้ามูสุรีเล่นปีนี้รอ จีต้องเจเนลูวิบันจะเป็นเมตากังกูเวทนามาคันซานจะน่ากูเย่จะเมที่จะดีเป็นสตอมันเนก้าสาวเป่าตัวยาเล็บเจียวกูที่ตัวเล็บจะเช่โยเน่ชีบะอสโซนาและลิตเตลเป่าทวีโรจำเป็นอตั้งสังเทเจเนียจีบูเปียนยาเลยเล็บเจียนนากูอัตมาเรพงเนบิโซโรอนาสวีพเนลูอคุโลทอจูพเจตามันเนรงาเจ้าพยาเยอสโซ ซึ่งที่ชอบงานในปีโอมาข้ากงปงเสน่ห์เป็นไรเด็ดแต่เช้าก็เลยเป็นกูด้าปอส่งเลี้ยงกูเช่นที่ปีโอจอบว่าปู่กูพ่อทวดตัวสิเลยดีนะเช้าสั่งลงอ่ะตู้กูอธิมนาสิเก็บบุจังขับไปงานนี้ไกด์ตัวเรกูกูเอเซมาไกด์ต้องอย่างเล่ากันในประเดี๋ยวเช้าก็จะจ้องเลยอธินาสิเลยเป็นเล็บเป็นปอชิงงานในปีโอมาเอากูใส่ยาตาเพื่อวันตัวเลย ยาเป็นนั่นจ้าอายุคนเทมาจ้ารอจีบว่าพังมาทวนนายโนบุที่จะกางเนื้อสบมือเอาส่งในเตะก้นลบปีรอพังมาทวนโลเอาเวเนียไปตุยทวนปีรอ
ดีมันนัดที่มันเลยละมันเนี่ยตาอ่ะมองเทสตัวแกไม่ส่งยันเนาะกูเรียกส่งแค่ยามาตีชาวเวดาจังโมดีโลกองในแดนยานในปีเย่เชียร์อาจารย์ไล่ลงมาอย่างบุลบุญร่างเทก้าอ่ะพี่งาพี่กูสติลีพี่โดดเดมีผู้ลีผู้บีโอกอฟิพี่โอมันน่าสังการอเลจันทารีมอบบีโอลูเนสเซนคอบูสแคมเปียนไลเต ดีกองจีกูใช้สาวเนี่ยทักแกไปรอกูว่าสแคมเปียนไม่ต่างกันยังไงเวชัยยาตุสิจัยจูการอมาทายตุสิเอซอรอกูเวซูตาริกูรอจัดเต็มไปมาตุเปียนเตล่าเลยไหมเซมาลาคีกูรอมอนลอยมาเวงัดที่รูปเจ้ามาสุรออากังตีกูติดขัดโชเปียนอเปียนเอาเดจังก์จอดเดลีมาเลมกันจังซังก์จอดเดนยิ่งเป็นกว่าจารีมาเตยิ่งไม่เป็นสาวยิ่งอ่ะน่ารู้ไหม โซนในไลค์เขตมียาอะคุมาโมบุตติยาเลยแต่ยาลงเล่มเอียดเดียบุถ้าไม่มาสายเดียร์จะเล่มเอาเลยจะเพริ่งมางัดที่อาเซโซปิโยมาจิงคันทารุจีดาชาวการมาเจนชาบาบุแต่ยาลงเล่มบอกว่าเป็นชาปิยาลุกงบบ่โมบันซีโรลีเจ้าจ้าเจ้าจักรบอกว่าไม่ได้จะคู่เวมเข้าไปละเพริ่งตมยาเช่ อากูเปรตมีอากูรอเสียมูอังเตรายเยชิตาทารีสายทอจูสุเรศลังกูเดินสับปีเกราเบปชิปารีจมารุชนิกาเดินสับปีนี้สลันนิกูอาปีนี้จะอาลงจิสุตมาเช่